ومن يضلله فلا هادي له ونشهد أن لا إله إلا الله وحده لا شريك له ونشهد أن سيدنا ونبينا ومولانا محمدا عبده ورسوله صلى الله تعالى عليه وعلى آله وأصحابه وسلم تسليما كثيرا أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم والعصر إن الإنسان لفي خسر إلا الذين آمنوا وعملوا الصالحات وتواصوا بالحق وتواصوا بالصبر. عن علي بن أبي طالب رضي الله تعالى عنه قال قال رسول الله صلى الله عليه وسلم إذا كانت ليلة النصف من شعبان فقوموا ليلها وصوموا نهارها فإن الله ينزل فيها لغروب الشمس إلى سماء الدنيا فيقول ألا من مستغفر لي فأغفر له ألا مسترزق فأرزقه ألا مبتلا فأعافيه ألا كذا ألا كذا حتى يطلع الفجر. وعن عائشة رضي الله تعالى عنها قالت فقدت رسول الله صلى الله عليه وسلم ليلة فخرجت فإذا هو بالبقيع فقال أكنت تخافون أن يحيف الله عليك ورسوله؟ قلت يا رسول الله ظننت أنك أتيت بعد نسائي. فقال إن الله عز وجل ينزل ليلة النصف من شعبان إلى السماء الدنيا فيغفر لأكثر من عدد شعر غنم كلب أو كما قال صدق رسول الله صلى الله عليه وسلم. جنو لزاد اسلام تازنا بين جنو ميا خميا الحمد لله ثم الحمد لله الله شمت دکھیں اتنار ہو جاؤں چنورو دینے لے بے شعبان لامیاں ماں چاو یوڑی شیرے لیلت البراء شب برات نے پیان بیرو چون جائی کوئیں سنزی کوئیں چنورو یاشی جا رہے ہو چینیا تیمبو ماں تینے ماں بے او گوڑی سوندوارے چینیا زا توی اری دبان نپا آئیے مالے بے او گوڑی سونے اری این تلا آئیے مالے او گوڑی تو رو میا سون جارے ادو دفی اتھیں گیا پو گو جنورو یا سیاہ دکھیں چیزو شیں حضرت مولانا ہدایت اللہ صاحب رحمت اللہ علیہ لے سوندوارے دینے تو لے بے سیاجی لے بے دی رمضان لامیاں دی لیلت البراعت نے کوئی دعایا ہے جنرو دا جاؤں تمنو میاں جی صلی اللہ علیہ وسلم کا رجب لاما دعا ٹاؤنے اللہم بارک لنا فی رجب و شعبان و بلغنا رمضان یا اللہ چنو میورو گورے رمضان لامیاں رجب لامیاں نے شعبان لامیاں ماں برکت ننگ لامیاں چیمیاں بیرو چنورو گو رمضان لامیاں تھی آ اتے شیلیازا تھا بیرو چنورو رمضان تھی ایاو کو پیدنا رو مبالو دعا ٹاؤن رو تیہ کا باما سی چھایا رام ہو تیہ کا سی میں چھا اور دی اکو پیونی رے دی چھئی ماں بے رمضان لا یو چھے ماں بے یو ماں اتے اللہ نو چھین لے نو لائی لے اور وبلغنا رمضان تمنو میاں جی صلی اللہ علیہ وسلم کا اری رمضان لامیاں نے سوزی یابو اللہ سیگانی اٹھو دعا ٹاؤن daga Ramzan lam ya mayakin nala ayena roza dua tahun
Ramzan lamya ni la de akha jaro nauk that dua tmyu pyaung taung Allahumma sallimni li Ramadan wa sallim Ramadan li wa taqabbalhu li mutaqabbala waj'alhu li mutaqabbala O Allah Allahumma sallim ni li Ramadan ကျွန်တော်မျိုးကိုငြိမ်းငြိမ်းချမ်းချမ်းနဲ့ဆလာမတီနဲ့ရမ်ဇာလမြတ်အတွက်ထားတော်မူပါဝဆလင်ရမဒန်လီရမ်ဇာလမြတ်ကိုလည်းပဲကျွန်တော်မျိုးအတွက်ငြိမ်းငြိမ်းချမ်းချမ်းထားပေးတော်မူပါထိုနည်း၎င်းမဲ့ဝဂျအလ်ဟူလီမုတကဘလာရမ်ဇာလမြတ်ကျွန်တော်မျိုးအတွက်အင်တာမကဘူလီယတ်အလ္လာဟ်လက်ခံတဲ့လအဖြစ်နဲ့ပြုပြင်ပေးတော်မူပါဒါနီးသွားရင်3-4ရက်အလိုရောက်ရင်တောင်းတမန်တော်မြတ်ဆလ္လာလာဟူအလိုင်ဝါဆလမ်တောင်းအဲ့တော့ဒီနေ့ညကဟိုတနေ့ကဂျွမ်မာနမတ်အရင်ကျွန်တော်နည်းနည်းစကားပြောတဲ့အထဲမှာလည်းပါတယ်ကျွန်တော်ပြောတယ်ဒီညကအီဘာဒတ်လုပ်ရမယ်ညနည်းနည်းစောစောလေး3 နာရီအတိလောက်မှာနိုင်ယူတယ်လီဖုန်းနဲ့ဘဲလ်ပေးထားပြီးတော့3 နာရီလောက်ထားအီဘာဒတ်လုပ်1 နာရီခွဲ2 နာရီလောက်အီဘာဒတ်လုပ်ရင်တော်ပါပြီအခလာစ်နဲ့အချိန်စည်းစည်းပေါ့အချိန်စည်းအောင်လုပ်ရမယ်အရေးအတွက်ဒီတမန်တော်အလ္လာဟ်ရှင်မြတ်သခင်အရေးအတွက်နဲ့ကျွန်တော်တို့အာမာလ်ကိုတွက်မှာမဟုတ်ဘူးမီဇန်ချိန်ဝင်မှာချိန်မှာနမတ်ရကာတ်ဘလောက်အချိန်စည်းတယ်လဲချိန်မယ်ရကာတ်20ဖတ်တာဖြစ်ကြစံဖတ်တယ်နရကာတ်ပဲဖတ်တယ်အင်တာIkhlas နဲ့စိတ်စေတနာပြူပြူစင်စင်နဲ့အလ္လာဟ်အတွက်ဖတ်တယ်အချိန်စီးသွားပြီအဲ့ဒါကြောင့်အီမာမီဘူခါရီရဟမတ်တူလာအလိုင်ကမိမိကျမ်းရဲ့နောက်ဆုံးပါဘူခါရီကျမ်းမှာနောက်ဆုံးမှာဘာဘွန်ဝနဒအလ်မဝါဇီနလ်ကစ္စတလီယောမလ်ကီယာမအဲ့ဒီအာယတ်တော်အပေါ်မှာအီမာမ်ဘူခါရီကဘာတစ်ခုကာယမ်လုပ်တယ်အခန်းတစ်ခုဖွင့်ဘာအခန်းဖွင့်လဲဝနဒအလ်မဝါဇီနလ်ကစ္စတလီယောမလ်ကီယာမကီယာမတ်နေ့ကြလို့ရှိရင်တဲ့လူတွေရဲ့အာမာလ်ကိုချိန်တွယ်ဖို့ချိန်ခွင်နေရှိမယ်ဟိုကယ်ကူလက်တာနဲ့ရေတွက်မှာမဟုတ်ဘူးဘာနဲ့ချိန်မှာချိန်ခွင်နဲ့ချိန်မှာအဲ့ဒါကြောင့်ဆူရာတဘာရကလ္လဇီမှာလည်းအလ္လာဟ်ကမိန့်တယ်အလ္လဒီခလကလ်မောတဝလ်ဟယာတလီယဘလူဝကုမ်အယုကုမ်အဟ်ဆနူအမလာအဲ့ဒီအရှင်ကတဲ့မင်းတို့တွေတေခြင်းကိုရှင်ခြင်းကိုရှင်နဲ့တက်တန်းလဲပေးတယ်ရှင်နဲ့တက်တန်းပြီးရင်ဘာလာအောင်မှာအမြဲတမ်းရှင်နေမယ်ရှင်ပြီးရင်ရှင်နေအောင်မယ်ရှင်ပြီးရင်ရှင်နေအောင်မယ်ဆိုရင်အဲ့ဒါဘုဒ္ဓဘေဝကုဒီကောင်နားမလဲဘူးအုံနောက်ပြက်နေတယ်ပြောမှာမဟုတ်လားဘာပြောမှလဲဒီကောင်အုံနောက်ပြက်နေရှင်ပြီးရင်ဘာလာမှာတေးမှာရေဝေးအင်ရှာအလ္လာဟ်အားလုံးသွားမယ်အင်ရှာအလ္လာဟ်အားလုံးသွားတရားရီရောလုံနေသေးပေါ့တရားရီအင်ရှာအလ္လာဟ်လုံနေတရားရီလုံရတော့မှာရေဝေးသွားဖို့တရားရီလုံရတော့မှာအဲ့တော့အလ္လာဒီခလကလ်မောတဝလ်ဟယာတလီယဘလူဝကုမ်မင်းတို့ကိုစမ်းစစ်ခြင်းနဲ့အမိန့်ဘလောက်နာခံလဲမင်းတို့ငါအမိန့်ဘလောက်နာခံလဲကြည့်ခြင်းမိမအမိန့်ကြတော့နာခံတယ်ဟောပိုင်ကြီးဒီနေ့အခွေအစ်ထွက်တယ်ငားခဲ့ပါဆိုခင်ဗျမလွတ်တမ်းမယ်လွတ်လားအင်နာလ illah ဝအင်နာအီလိုင်ရာဂျီမလွတ်တမ်းအိမ်ကမှာလိုက်တယ်ဆိုရင်အဲ့ဒါရအောင်ဝယ်မှာဝယ်ပြီးယူသွားပြီးတော့မျက်နှာရအောင်လုပ်တာအင်နာအလ္လာဟ်ရှင်မတကယ်ရာဇီဖြစ်လားမဖြစ်လားအဲ့ဒါခဏထားတာအဲ့ဒါကြာအောင်မှာပါအဲ့ဒါနောက်မှာပါခုမလာသေးပါဘူးကျွန်တော်အဲ့လိုပဲထင်းနေတယ်ထင်းရင်းနဲ့ပဲမနေ့ပြင်ရောက်လာတည်သွားတဲ့လူတွေအားလုံးလည်းပဲလေတည်သွားတဲ့လူတွေအားလုံးကငါမတည်သေးဘူးလည်းထင်းနေတာတည်သွားတဲ့လူတွေအားလုံးကသူဘာထင်တာလဲထင်တာမဟုတ်ယုံကြည်တာထင်တာကလည်းအစ်စ်နေတယ်ယုံကြည်တာငါမတည်ဘူးအဲ့ဒါကြောင့်ဝစီယတ်တဲ့မလုပ်ဘူးကျွန်တော်တခါလေအရကာတိပလီလေဘောကျော်လာ
جنو أم كنتم إذ حضر يعقوب الموت إذ قال لبنيه ما تعبدون من بعدي حضرت يعقوب علیہ السلام کا تو یہ تاری تیگانی رو لے تاری آلوں ٹھائیں ٹھائیں لے ٹھائیں ٹھائیں بھی رو منو ری رے ناو پیو نا خود تیرو ماں نا تیرو ماں رے مولانا علی میاں صاحب لی تو تیمیں نہیں آلوں پیو رہے ہوں جمعہ نماز کو ننے لے سائیں یہ چھوڑو عالم کسی پیسی سندر لوگ لائے نہ تے میلو مبیو تو تیرو ماں جمعہ بے رمضان اللہ میاں نسے نے لیے نے چنو ننگا ماں نسے تویے نے رمضان اللہ تھم کویا کوزے کوگو بیزے مالا توزے ٹیے نے توچا چھیں مولا علی میاں سے منے شین آئی رہا پیو رہے دینے رمضان اے دیری لامے بالو میں جمعہ نماز کو نے تاخیر لو لائے نو سوئے لائے نہ سونو معلوم پیو میں ریڈی ہوئے آنو اچھے نے کون ہے تو آبیرو تورو زینے نہیں آ رہے ہو چھک واچی لائے نو سون چیزے میں چی بیرو ابیوے نو سون آخرت یہ کھئی اٹھا دوارا اور جنو اری ما تو آبیرو لی ای نیا کھلے رہے جلسہ وہ دلور جلسہ وہ جلسہ ری پھینے رہا والا ما جلسہ ٹیے تھے ما جلسہ ناگو دینے دارالمعین ما پھیٹے دینے دارالو ما پھیٹے ما پھیٹے امیائی وے جلسہ ری اری جلسہ لو جلسہ ٹکو چنو پھیٹو چنو آدوارو دی آیت پھٹے چنو ام کنتم شہداء اذ حضر یعقوب الموت موت حضرت یعقوب علیہ السلام کوئلو انیسا یو خانی ما تاری آلو مشیما ٹھنگائی نہیں دے منو میگون ٹکو میں ارا منو مپیٹ میا کا لپلو نا ہری کھنڈا یہ چا مانو نا اللہ یہ مجا وورے نا اتت فما مو نا اتت کا سنگی پھینے لئی میں منو پیو نا تے منو بدو کو گوے مارے ما تعبدون من بعدی منو بدو کو گوے مارے تاری آلے نبی تمانو میاں یہ تاری لی تعمیری سرو نبی تمانو میاں تیما ایمان بلاو کھائی ملے سرو کہاں سنزا جی قالوا نعبد الہک و الہ آبائک ابراہیم و اسماعیل و اسحاق چنو روڈ دوئے پپا مپو نے رے چنو روڈ دوئے پپا یہ بوزیں باؤں نعبد الہک اتیہ کھا خدا و الہ آبائک اتیہ بوزیں باؤں بو بیری یہ کوگوے گئے اشین تکھینگو اری بو بیری آپ بدولے ابراہیم و اسماعیل و اسحاق اری بو بیری ابراہیم اسماعیل اسحاق تروڑ دوئے کوگوے گئے جا رہے دبارے دو اشین تکھینگو چوکو لے کوگوے ماں مپونے رے مقاونا زگا ایمو میاتے نو ارا چنو روالی دی آیت کو پیچھے ماں پیو لے سو کھلیری یا جلسہ پوئے ماں پیو لے لوڑے ہو نو بیرا نارو تیرو میں نارو تاری نارو کھلیرے بدو کوگوے ماں لے نارو تارے تمیرے کو تیدوالو شین ترو یا تارے تمیرے بدو کوگوے ماں لے سورے دی فکر مشید مولا چنو اری ماں ای آیت کو تھالے فبی ای زغالی نے پیورو لی اری اٹھرس دیا سیارے تیجین دیا چاونی لا پیونی رے آمین دلاری انہا للہ و انہا الہ بڑا جاہل آدمی جاہل آمین دلا زغاری لا پیونی رے تمانا میں جی صلی اللہ علیہ وسلم کا بامی شیرہ اغفروا ذکر حاضم اللذات الموت منو یہ لوکی یہ یادا آیونے کو پھیسی میں ایاگو میاں تاجا لوکی یہ یادا آیونے مہمانے اٹونے یارے یادا بریانی تھمیں سارے یادا اکھنی تھمیں سارے یادا ڈمباو سارے یادا ٹھوبا تھمیں سارے یادا اے کونے ماں نیاو امتما چھومینے ایکتے یادا اری یاداری آلوں کو سیکتون کو آؤ لوکی میں تکھورے دو آیا پھیٹے تیجین دیا کو اتھرو میاں زو دری یا جا میاں نیرین حضرت عمر بن الخطاب رضی اللہ تعالی لسو مالی لسو چنو لسو ویڈے حالا بھائی وجہ نے ویڈا بالو دا بھائی وجہ
လက်စွပ်ကတမန်တော်မြတ်ဆလ္လာလာဟူအလိုင်ဝါဆလမ်လက်စွပ်ဝတ်တာကတော့မုဟမ္မဒ်ရဆူလလာအဲ့မှာတစိမ့်တုံးပါတယ်ဟိုးရှင်မင်းနေစီကိုဒါဝတ်ပေးပြီဆိုဒီတစိမ့်နှိပ်ရတယ်နှိပ်မှရှင်မင်းကလက်ခံတယ်တစိမ့်တုံးမပါရင်ရှင်မင်းလည်းမကောင်းအဲ့တော့ဒါတစိမ့်တချို့ကကြတော့ဘဝဒီယာဆရာကြီးတွေပေးထားတဲ့လက်စွပ်ကိုဝတ်ထားတယ်အဲ့ဒီလက်စွပ်တွေကအကယ်မူအဆရီဟကီကီလို့သာယုံလို့ရှိရင်ခင်ဗျာမုရှရစ်ဖြစ်သွားတယ်ကာဇီယာဆိုဖီရဲ့လက်စွပ်ကိုဝတ်တယ်တချို့ပုဂ္ဂိုလ်တွေဘာဝတ်ဆိုဖီကျွန်တော်တို့ဆိုဖီဆပ်ကြီးရှိတယ်ဆုံးသွားချပါပြီဆိုဖီဆပ်ကြီးရဲ့လက်စွပ်ကိုဝတ်တယ်ဓာတ်လုံးလက်စွပ်ကိုဝတ်တယ်ဝိပြီးတော့အဲ့ဒီဓာတ်လုံးလက်စွပ်နဲ့ပတ်သက်ပြီးတော့ဘာအကီဒါရှိလဲဆိုကံမကောင်းတော့ဘူးဆိုလို့ရှိရင်တခုခုပြတ်တရာပေါ်တော့မယ်ဆိုလက်စွပ်အယောင်မှိန်လာလိမ့်မယ်ဟောကံကောင်းတော့မယ်ဒီနေ့ပတ်စံရဖို့ရှိတယ်အယောင်ဝယ်ဖြစ်ဖို့ရှိတယ်ဆိုလက်စွပ်ကလင်းလာလိမ့်မယ်ခင်ဗျားပဲဖတ်သွားပြီအဲ့ဒါရှရစ်မောင်းရင်နောက်ပါလေကျွန်တော်တို့စီရလူတွေကအေတကာတိဇဟနီဖြစ်နေအေတကာတိဇဟနီဇဟန်ကမုရ်တတ်ဖြစ်သွားတယ်ဇဟန်ကမုရ်တတ်နှုတ်ကတော့အလ္လာဟ်ဟုတ်ကအလ္လာဟ်ခေါင်းထဲမှာဘာဖြစ်နေတာလဲဒီလက်စွပ်အယောင်ပြောင်းသွားတာနဲ့ငါစီဝါရေးမကောင်းတော့လက်စွပ်အယောင်လင်းလာတာနဲ့စီဝါရေးကောင်းတော့မယ်အလ္လာဟ်ရှင်မြတ်တကယ်ဝေ့သွားတယ်အင်နာလ illah ဝအင်နာအီလိုင်ရာဂျီအဲ့တော့ဟဇရတ်ဥမာရ်ဘ်အလ်ခတ်တာဘ်ရဇီအလ္လာဟူတအာလာလက်စွပ်ဝတ်တယ်အဲ့လက်စွပ်မှာဘာရေးထားတယ်လဲဆိုရင်လက်စွပ်မှာရေးထားတယ်လက်စွပ်ဆိုတာခဏခဏကြည့်တယ်မလားနာယီလည်းခဏခဏကြည့်တယ်လက်စွပ်လည်းခဏခဏကြည့်တယ်ကဖာဘီလ်မောတ်တီဝါအီဒါဘာရေးထားတာကဖာဘီလ်မောတ်တီဝါအီဒါမင်းကိုဝါဇ်လုံးမဲ့အရာကတော့တေခြင်းတရားပဲတဲ့ဝါဇ်မှာလူတယောက်ကဝါဇ်ဆိုတာတရားဟောတာလေဝါဇ်လုပ်တာအကောင်းဆုံးဝါဇ်ကပါလေသိခြင်းတရားပဲကဖာဘီလ်မောတ်တီဝါအီဒါမင်းကိုတရားဟောဖို့ဟာတဲ့မောတ်ကိုစဉ်းစားလိုက်တာလုံလောက်ပါပြီဘာတရားမှဟောမနေနဲ့တော့မောတ်ကိုပဲစဉ်းစားလိုက်တော့ရပြီဟဇရတ်မောလာနာရှာဟကီမိုဟမ္မဒ်အခ်တာဆာဘ်ရဟ်မတ်တူလာအလိုင်ရဲ့ letter pad မှာအဲ့ဒီစာသားရေးထားတယ်ကဖာဘီလ်မောတ်တီဝါအီဒါဟဇရတ်တကီမ်ဆာဘ်ရဲ့ letter pad မှာခေါင်းစည်းမှာရေးထားတယ်ကဖာဘီလ်မောတ်တီဝါအီဒါအဲ့တော့မောတ်ကလည်းအမြဲထပ်ပြန်တယ်လေတတရအဲ့တော့ကျွန်တော်ကလည်းထပ်ပြန်တယ်လေကျွန်တော်တို့ပြန်ပြီးပြောနေတယ်ကျွန်တော်တို့သိမကြခင်သိလိမ့်မယ်ဘယ်လောက်ကြီးခန်းနေမှာလဲဖြည်းဖြည်းနဲ့သပင်နဲ့ဖြူသွားပြီသွားတွေလည်းသိမကောင်းတော့သတိတွေလည်းမကောင်းတော့အဲ့ဒါလည်းငါနေအောင်မယ်ပဲညီးလည်းရပြီးပြီအဲ့ဒါလည်းငါနေအောင်မယ်ငါမြည်ရသွားပြီလေဝဂျာအကူမွန်နဒီကုရ်အာန်ထဲမှာအလ္လာဟ်ရှင်မြတ်တခင်ကဝဂျာအကူမွန်နဒီမင်းတို့စီနဒီရောက်လာပြီနဲ့နဒီဆိုတာစံဖြူတာကိုပြောတာတဲ့စံဖြူသွားရင်မင်းမှတ်လိုက်တော့မင်းသွားတော့မယ်နောက်မူဖာဆစ်နောက်တစ်ယောက်ကဘာပြောလဲဆိုဝဂျာအကူမွန်နဒီမင်းတို့စီကိုနဒီရောက်လာပြီမြည်ရောက်လာပြီဘိုင်ခါလီလို့တော့ဒုနီယာကိုခါလီလို့နောက်တစ်ယောက်လာပြီတိမ်ထဲမှာခရားပဲနေနေဆိုတော့ကမြည်တွေဘယ်မှာသွားနေမလဲသူတို့အတွက်နေရာပေးအောင်လေအဲကြောင့်သွားရမယ်အဲ့တော့ကျွန်တော်တို့ဒီအင်တန်နဖူးစာကောင်းတယ်အလ္လာဟ်ရှင်မြတ်တခင်အင်တန်လှအင်တန်မှတန်ဖိုးရှိတဲ့ဘဝပေးတဲ့အထဲမှာအဲ့ဒီဘဝတန်ဖိုးရှိတဲ့ဘဝကိုတန်ဖိုးရှိအောင်လုပ်ရတန်ဖိုးရှိတဲ့ဘဝကိုတန်ဖိုးရှိအောင်လုပ်ရမယ်နှစ်ခါပြန်မရတဲ့ဘဝကိုတစ်ခါပဲရတဲ့ဘဝအဲ့ဒီတစ်ခါပဲရတဲ့နေ့နဲ့ညနဲ့ပေါင်းဆက်ထားတာကိုဘဝလို့ခေါ်တယ်အဲ့ဒီနေ့ကောညကောတန်ဖိုးထားကြအင်ရှာအလ္လာဟ်တအာလာအရင်တော့ကဗျာဆရာကြီးပြောတာဟာရှဘ်ကဒရတ်သူတော်စင်တွေကတော့ဗာပြောလဲငါအတွက်ကတော့တကားတဲ့ရှဘ်ကဒရကညတိုင်းပဲညတိုင်းရှဘ်ကဒရဖြစ်တဲ့နေဘယ်နဲ့ရှဘ်ဗရာအကြမှာလူကအပြည့်ဖြစ်သွားတာရှဘ်ကဒရကညတိုင်းဖြစ်ရမှာအဲ့ဒါမှအောင်မြင်တဲ့လူဖြစ်သွားပြီ
Shabi Qadar di Qadar la di Qadar nya rai me so yin aung myin twa bi Chano ro papa ngenge ro le Chano ro Qadar nya so yin yi de ba chiu da Shabi yi chiu ha ba lo ma ro so do chano ibadat long lo Di taja be la do bi la Di taja be So a mye lok de puggol so yi de Di taja be ibadat lo bi do ya ja Aje papa be de ai Aro tadi ya chano pyo de Taya pyo zaga pyo yin ne Di nya taya ho de nya mo bu Ya ibadat lo ne nya A mya so ai yo pyan Phin nai lo shin wazu shi yin wazu yu shi yin Quran yu pi ro daw daw ma thai bi tilawat 3 ပါတာလောက်လုပ်လိုက်3ပါတာလောက်tilawat လုပ်လိုက်လုပ်ပြီးလို့ရှိရင်အလ္လာဟ်ဆနာဒွါလုပ်ပြီးတော့ဖြစ်နိုင်နောက်ထပ်ရကာတ်ဟလာ4ရကာတ်10ရကာတ်လောက်ဖတ်လိုက်ဖတ်ပြီးရင်ဝဇူရတန့်စင်ခဏအိတ်လိုက်တယ်လီဖုန်းနဲ့နှိုးအောင်အိတ်နော်တော့ကြာကောအပီးရောက်သွားမှာအောက်တိရောက်သွားပြီမနေ့6ဓာတ်ကြာပါဆိုပြစ်သွားပဲတယ်လီဖုန်းနဲ့အိတ်ပြီးရင်ပြန်ထပြီးတော့လည်းဝဇူရတန့်စင်အဲ့ဒီပြန်ထပြီဆိုရင်တအားဒုက္ခရောက်တယ်အခုမအိပ်ဘဲနဲ့နေတာဒုက္ခမရှိဘူးဟမ်ဖြန်တရေအိပ်ပြီးတော့ထကြည့်ဟာမလွယ်ဘူးအလ္လာဟ်အတွက်ထပြီးအဲ့မှာလည်းတာဂျွတ်ပါတီလာဘတ်လို့ဇီကရ်လို့တောဘာလို့ဒွါလို့ဒါတွေလုပ်ရမှာကျွန်တော်တို့လုပ်ပါမယ်အဲ့တော့ဒီနေ့ကတရားစကားပြောရမယ်နေ့မဟုတ်ဘူးဒါပေမဲ့ကျွန်တော်တို့ကနိုင်ငံမှာလေဟိုပလီမှာလည်းတရားပွဲရှိတယ်ဒီပလီမှာလည်းဘင်္ဂါလီမှာလည်းရှိတယ်အပြည့်မာရှာအလ္လာဟ်အရင်တက်ကြွကောင်းပါတယ်အင်တမုံမြတ်ပါတယ်ဒီဆန္ဒတွေလည်းချီးကျူးတိုက်ပါတယ်အဲ့တော့ကျွန်တော်အဲ့လိုပြောလိုက်တော့ခရစ်တီမူဇာဘယဓမ္မစပီတော့ကျွန်တော်စီရောက်လာဆရာတဲ့ရှဘီပရာညကြရင်တရားဟောပေးဦးတော့ဟောပေးမယ်စိတ်ချမ်းသာအောင်ပြောရတယ်အဲ့တော့သိအကြာကြီးတော့ပြောလို့မကောင်းဘူးနည်းနည်းပါပေါ့နှိုးကြနည်းနည်းနှိုးတဲ့သဘောပဲအခုမှကျွန်တော်ဟာဒီစ်တော်နှစ်ပုဒ်ဖတ်လိုက်တယ်ဟာဒီစ်တော်နှစ်ပုဒ်ကတီရမီဇီကျမ်းရဲ့ဟာဒီစ်တစ်ပုဒ်အစ်ဘနီမာဂျာခင်ဗျာကြားဘူးမှာပါတီရမီဇီကျမ်းနောက်တစ်ခါအစ်ဘနူမာဂျာကျမ်းအဲ့ဒီကနှစ်ပုဒ်ကျွန်တော်ကကူးဖို့အချိန်မရလို့ဖုန်းနဲ့ဓာတ်ပုံရိုက်လိုက်အဲ့ဒီစဖောက်ဓာတ်ပုံရိုက်ပြီးယူလာပြီးအဲ့ဒါအလွတ်မရလို့အဲ့ဒါကိုဖတ်တာအခုနဖတ်လိုက်တယ်လေတပုတ်ကဟာဇရတ်အလီကရမလာဝဂျဟဟူဆင့်ပြန်ထားတဲ့ရိဘာယတ်နောက်တပုတ်ကဟာဇရတ်အာအိရှာတခေမာကြီးဆင့်ပြန်ထားတဲ့ရိဘာယတ်အဲ့ဒါလေးကိုကျွန်တော်နည်းနည်းလေးဘာသာပြန်ပြမယ်ဒီညမှာအဲ့ဒါမပြောဘဲနဲ့ဒီပြင်ထွေရလေးပါနောက်ပြောတော့ဒါအရင်ပြောလိုက်ဒါမှခင်ဗျားတို့လည်းနည်းနည်းသဘောပေါက်ပါဟာဒီစ်တော်တွေထဲမှာဒီညနဲ့ပတ်သက်ပြီးဘယ်လိုလာထားလဲကျွန်တော်တို့မွတ်စလင်တွေအတွက်အထောက်အထား၄ခုရှိကီတာဘုလာကုရ်အာန်အဲ့ဒီကုရ်အာန်ကကျွန်တော်တို့ရဲ့အထောက်အထားပဲဆွန်နတ်ရဆူလ်ဟာဒီစ်တော်တွေဒီနောက်မှာအဂျမိုင်အွမ်မတ်အာလင်သာသနာပညာရှင်တွေအားလုံးကပိုင်ဤမပိုင်ဤဒါကိုတညီတညွတ်တဲ့ဆုံးဖြတ်ထားတဲ့အချက်နောက်မှာခေယာစ်ဒီ၄ချက်ဟာဆိုရင်မွတ်စလင်အတွက်အထောက်ထားပဲအဲ့ဒီ၄ခုထဲမှာမရှိရင်မွတ်စလင်အတွက်မလိုအပ်ဘူးအဲ့ဒီ၄ခုထဲမှာရှိတဲ့အရာတွေဒီမွတ်စလင်လိုက်နာရမယ်တားထားရင်ရှောင်ရမယ်အဲ့ဒီ၄ခုထဲမှာတားထားရင်ရှောင်ရမယ်အဲ့ဒီ၄ခုထဲမှာခိုင်းထားရင်လုပ်ရမယ်အဲ့ဒါမွတ်စလင်အထောက်ထားပဲကျွန်တော်တို့ရှိမှာသာသနာဒီလုံးဝမတိမ်မညွတ်ဖဲနဲ့ဣတိမရွေ့ကျွန်တော်တို့လက်ထဲမှာအခုသာသနာရှိနေသေးပဲခရိယာမှာမရှိဘူးယဟူဒီမှာလည်းမရှိဘူးကျမ်းရထားလဲကျမ်းတော့ရထားတယ်တောရကြထားတယ်အင်ဂျီလ်ရထားတယ်အကုန်ပြောင်းပြန်လာထားပြီးပြီလှုပ်ချင်တယ်လို့လှုပ်ထားပြီးပြီပိုင်ဤစင်ရမှာမပိုင်နေရမှာပိုင်နေအဲ့လိုတွေပြောင်းပြန်လာထားတယ်အင်ဂျီလ်ကောတောရတ်ကောကျွန်တော်တို့ရှိမှာကျတော့ပြောင်းပြန်လာလို့မရဘုရားမင်းပဲဘာဖြစ်လို့မရအလ္လာဟ်ကအမိန့်ရှိတယ်အင်နာနဟ်နူနဇ္ဇလနာဇစ်ဝအင်နာလဟူလဟာဖီဒူန်ငါအရှင်မြတ်ကဒီကျမ်းမြတ်ကုရ်အာန်ကိုချပေးတယ်ငါပဲထိမ့်မယ်တဲ့ငါပဲစောင့်ရှောက်မယ်တဲ့အဲ့တော့အလ္လာဟ်စောင့်ရှောက်နေတဲ့အရာကိုခင်ဗျာဘယ်လိုလုပ်သွားပြီးပြောင်းမှာကြီးကျယ်ဒုက္ခရောက်ပါမှာသွားပြောင်းဖို့လို့အကြီးကျယ်ဒုက္ခရောက်ပါကျ
Generoshima, Allah Shima, the Jani, the Quran Jamyaku, Nabali Kaleli neve, Allah got trained the Italian, the Titi lady, the Titi lady at him again. Ari Satone out, Shinne, Kone, Sene, I Kaleli, Quran go Chetakama, Mania Vechanahoma, Ronak Pali Jauma, Khaledia Gare, Seshilane, Tanina Shilane, Quran Janomia, the old long jelly, the Titi lady, Lugiri Majana. Satoni Joy, I pogo Majana, I know. The Chopo Allah Chimi and Tarashi to Chennai. Potania Labore Hazrat Maulana Salimullah Khan Sahab, Damat Barakatuhumul Aliyah, Titahamo, Patamataka Larua, Genoa, Lizema, Dwaju. Dwajuro, Generua, Gonkai the Mari, Gom Yekai. Kayitwa be Kayiwe, obviously, Levioma, Elia Sin and a Gonkai. Carola Kaima, Kaide, Lin, Giant, Senailopian, Senamiso, Gonkai, Naria, Ure, or Siaio, Dwachu in a Siailo, Joe, Sagale Mabioye, Dwamira, Siai, Tony, Siaia, way Yala, Ho Karachiani, Bangau, Bangaugan, the Kabamabi, Nasensi Bilare Soro, Nyahayisro, a year lepie, Siailo, Tony Bari Makai Hulado. Nabawama, Tatelum Gomakai Bure, ha. Nabawama, Tatelum Gomakai Bure, Nago, a young gome. I don't want Akula Dora, Koza and a Shine. Akula, Koza shit. No get a Tony Nega or Koza Nala, Koza Liloga, Lara, Koza Chaloga Lara. Now, pass up your lesson. Alhamdulillah, Nakura and Janomiaku, Nasene Kuniene, a picheta. Penayana Jetta, Nasana Kuniana Quran Janomiaku, a picheta, Neo Quran Janomia Jetta, Nyama, Mehrama, Tarawima Sunaura, Hazrat Maulana Salimullah Khan, Udania Garu Twila, Allah Mamala Shahrukh Khan Labushi. Tema Muro Kamama, Pueloma, Famala. Kayaru Alo Yobo. All of Shahrukh Khan, Malaysia, which are not a Kaya Bude. Walu Ribioye, the Karuare, Shahrukh Khan Lare, Larore, helicopter Nesina. Oh, helicopter Nesino, Muslim, all of Shahrukh Khan Wajija. Hello, Pulhu Allah to Mama Padu. Hi, General City Yoga. India Mangenge Rive, Imran, Tuna, Molvi Imran, Tuna Salman Khan, Hubadi, Liamomani, Niaja, Salman Khan Tila, Abu Bakr Siddiq Madi, Salman Khan, Alon Tile, Dibai Tile, Tila, Ayira Tile, Salman Khan Tila, Tile, Salman Khan, Moli Imran, Beijing Cha, Liamoma, Moli Imran Gale, Allah Wala Rene, said where she did. Luara Nengelive Salman Khan Bionera, Kamia Longera, Alum Gunai Kabira. Salman Khan go Babiora, Kamia Muslim solution, Kaya Ariari, Yoshi Yaitelo, Samalone, Ara Gunai Kabira, Kaya Atelona de Lime, Malodone, Badua Badu Biora, Moli Imran Tedelia, Salman Khan go Biora, Salman Kanga, Inshallah, General Josaba Mere, General Shamu Josaba Mere. Pasan Yaluda, Lone Jarabo, Turukamia Male, Yari Malochin Java. Pasan let the Ayare the Bodu Yare. The Ayaro da Lupasan Lura, Luro Ara, Lone. General Zagari, very, very young. General Akuna Biora, Ribayat Nakugo, Karo Biobia, General Biogin as a Gali message. Amen. Hazrat Ali Karramallah Wajah Riwayat Daga Ibnu Majah Chane yani charo dabon yaila Hazrat Abdullah bin Hazrat Ali ibn Abi Talib radhiyallahu ta'ala ka maishi de tamanu miyaji sallallahu alaihi wasallam ka maino mure idha kanat laylatul nisf min sha'ban Ramzan lamya 15 ရက်ရောက်ရင်နဲ့ فقوموا ليلها وصوموا نهارها
Ari nya jaluchin, meno nya ibadat lauja. Fakumu laylaha, ari nya wo ibadat lauja. Wasumu naharaha, nauni jai meno roza ubok tila sauntainja. Fa inna Allah yanzilu fiha ligurub ash-shams ila sama'i dunya. Allah shima deखे यार खाराइयती मा निन्ने दगाव यांचा मा अल्लाह रहमत का मोकाव में ये पठमा तक उच्चार तब में दीने न्या नेवे नाने चार हुयाव ने अल्लाह रहमत का आसमानी दुनिया वो मशीनी भीड़ फयकूल अल्लाह का चीन्यारे अला मिन मुस्तगफिरिन ली फअगफिर ला Taudiau ka mimi ye maipiti amari ari maipiti amari ne patabi Allah si ma wincha taung ma me lu mya shi da la shi da fa aghfir la nga ari poggu ye apit de along maghfirat do nyin chanda kwin pe me di ni nya ma pe me Allah mustarziqun fa arzuqa rozi yekha Taung khane lumya shi dala nga rozi ye kha chi myen me Allah mubtalan fa wa afiya pyatana takhu ku ne yin sai ne ya de lumya shi dala tu pyatana pye le aw nga lou pi me Allah kaza thoni lagaw now amya ji pyatana ji tari tami de ne ka ma phit de wu तारे तमीरे माई नीरे ना म्याई कैसा यादी शीरे अरे कैसा यादी ने पत्तबी पीले जाओ अल्लाह सी का ताऊं खान लूजा दला चीन्या नीरे हत्ता यतलु अल फजर बैठे नी चीन्या मा फजर सुबह सादिक तहज्जुद कौने अच्छे दी चीन्या नी में हत्ता यतलु अल फजर दागा हदीस दबो इब्ने माजारेया नौ हदीस तिरमिजी चने हदीस का हजरत आयशा सिद्दीक़ा रज़ी अल्लाह ताला अन्हा तमानो में जी सल्लल्लाहु अलैहि वसल्लम ये चियारोगा सिंप्याले चियारोगा बासिंप्याले सो फ़क़त तो रसूल अल्लाह सल्लल्लाहु अलैहि वसल्लम लैला तमानो में सल्लल्लाहु अलैहि वसल्लम चियारो कोबा मा तन्या दबासी ख्वेरान चारा तमानो में सल्लल्लाहु अलैहि वसल्लम ये ख्वेरा हा वाजिब महो तमानो में अरी ख्वेरान चाबू वाजिब महो Mimi tuaje ne mimi aiche ne chinyaro si ma twa bi ai lo yare da bai me tamano me ji sallallahu alaihi wasallam along chena aw along sait chan mi aw so bi do ba luk tha le alle ni pe tha de Hazrat Aisha Siddiqa radhiyallahu ta'ala anha alle ma tamano me sallallahu alaihi wasallam ai set de Hazrat Aisha Siddiqa radhiyallahu ta'ala anha ye be ma अरे न्या दये नूरे का चीरे तो फकत तो तमारा मिया को जमा मतुई जमा बेमा ऐ डेरा मतुई रो लूदा फिटे लियाओ ठेयाओ ठेमा फिटे लूदा फिटा हो लूदा फिटो ठेयाओ ठेमा फिटे बाठे ले सो तछा चिन्यारो दबाबा सी म्या त्वा ऐ ले दला मती अरा जाओ नौका ने दगाव गाव लाइट दोरा ऐ ने आने ट्वटे इन्हें ने छोटे बेलू तो फखरश तो फैदा हुआ बिल बकी लाई शाले देखा जब बकी सुरे कबस्ता अब कबस्ता मातुई हजरत आयशा सिद्दीका रज़ी अल्लाह अन्हा ये दी अखान ने बकी तिन्याई ने का वाह लेंगा भी मैशी दे लांग कोई चार अल्लाह नीरे अरी मातवानो मिया सल्लल्लाहु अलैहि वसल्लम को टुई दो नौका ने लाइक द्वारे लाई द्वाबी प्याल आ रखा जा तमा तो छोड़े वायत ती मा तमा ने सल्लल्लाहु अलैहि वसल्लम ले प्याल आ रो हजरत आयशा सिद्दीका खत तो लारो एक याव तो मो नी दे तमा ने जी सल्लल्लाहु अलैहि वसल्लम का मो नी रो मेरे में बाखित डाले तमा ने सल्लल्लाहु अलैहि वसल्लम अरो ती लाई भी तू तम्यो ठे नी रे गाओ ये भी दशा के यारो सी म्या त्वा एक ले दलामती अजो अकुंते तखाफीन अन यहीफ अल्लाहु अलैकी व रसूलु मैं छेने दलाले अल्लाह ने अल्लाह रसूल का मैं वो जुल्म लो ले मेलो मैं छेना मैं वडियाओ फैसी ले मेलो छेनला तमानो में सल्लल्लाहु अलैहि वसल्लम का या हमेशा कुल तो हजरत आयशा प्यान शौठारे या रसूल अल्लाह
O Allah tamandore zanantu annaka ataita ba'da nisa'i Chano myoma thengera ga Koro di tachachi yaro dababasi tuare lu chano myoma thenge Faqala aytama tamanu sallallahu alaihi wasallam ga ya main inna Allah azza wa jalla yanzilu laylatan nisfi min sha'ban ila as-sama'i dunya Di nga twara a chaung shi de di ni nya ha tait myat de nya de di ni nya ma de Allah shin myat takhin ha sha di mo kaung yin ye pathama tat ko jwa la de jwa la pi do Allah ga main ne Allah ga maghfirat dun jin chanda bun chi myet ne li akthara min adad sha'ri ganam kalbin kalb sura ga ari ma lu ausu de zu shi de tu ro ga sai mwe de Tacho noa muire, tacho say muire, tura saite muire. Ari bani kalb sura paugoria di, ari amyodari say muire, ari amyodari saite ye kana ko boma shire, amwe amyene amya. Allah shimya dekhiya lure ye apit along ko maaf chanda ko pire. Ye hadith to na pai pi dwaro, chanoa dini basin zale suro. Hazrat Mufti Abdul Rauf Sahab Damat Barakatuhum Aliyah hai. Ki shab barat ne patta pi pyo thare zagali nene pyo me. Pi yin jano pyo jin ali nene pyo me. Pyo pi ni kaung chok lai me. Hazrat Mufti Abdul Rauf Sahab Damat Barakatuhum ga me shire dini nya ma are. Lu paukuri along ye apit de ko Allah ga maghfirat dun yin chanda ko pira. Mambi melu re pauko khona u ye apit de ko Allah maaf ma lau. Ari pauko khona u ko jano ato chong pi do pyo pya lai ma badu de le pathama uzon pauko ga ro mushrik de shirk lauk de pauko Shirik sura bale Allah ne ta u tiyaw ko tu phe nai shin ko gwe la shirk kabar ko tware tu ro sin tu ro myat de ye kabar ma twa pi ro chano ro rozi yaikha pi da Allah chano ro tadami chin myin na Allah pyadana baung song pi le aung chano ro taung khan ya ma Allah si ya chano ro kabar ma twa pi ro di baba ji ya ro ayan ko Allah tua atheng kya ka baba ji phit de tu shi ma twa bi tadami taung lo shin tadami ya tadami twa taung ne ara shirk tu shi ma twa bi rozi yaikha twa taung ne shirk tu ro sin ne ko mnyin mu tu ro sin ne ha tu ro myat de ya Allah ye wali tu ro sin ne tu ro ko ziyarat lo khun shi de tu ro ko maghfirat lo nyin chanda kwin taung pe kwin shi de Da me turoshia twabi Allah si ka taung ya me ha de turoshia taung lo ma ya ara shirk phit naw takhu naw tayaw ka badu le so lo shin naw tayaw ka kina war so da tau tayaw ne pattat pi ro nalong tha de ma amaung sait tha de pukkul tau tayaw ne pattat pi amaung sait tha de nalong tha de ma kina so da amaung sait Tayaw tu net ko net takha yan phit phu de takha saga mya phu de ari pukkul a auk su le chi de ngwe che paman ma le chanda de in a le pi phyo de ko ka ma nai tu ko ma nai ne akha ja ko ka nalong tha de ma amaung sait de tanwe paw ne de di kaung sai ni daung twa yin kaung me di kaung maung twa de ka accident phit twa yin le kaung ma di kaung income tax lai ne ayan kaung ma Ache de ma amyo mahau mahata de ko nalong tha de ka lo jin sait de phit ne le tu ja song pho be nalong tha de ka da de ko sanda de paw ne ara ko kina lo khaw de ari lo muslim tayaw ne pattat pi kina tha de lu ye dua di ne nya kabul ma phit bu shirk lauk de paukko ye ko na di ne nya Allah maghfirat lo nyin chanda kwin ma pe bu tatiya paukko Sharab ka aadi ayat teza sway myen tauk de ayat teza tauk sa de Muslim ni ma le ayat tauk de lu ni shi la wat ta be ma sa la ayat do tauk wat ta do tacho ne ya de sa de lu ja de inna lillahi wa inna ilaihi raji'un ayat tauk de naw pi ro sway myo phat deဆွေမျိုးအခန်းဖြတ်တဲ့လူထုံးနေ၎င်းမဲ့
ကျွန်တော်တို့လုံကြီးဝစ်လို့ရှိရင်ပေါင်းပြီးဝစ်လို့ရှိရင်ကျွန်တော်တို့ရဲ့ခြေမျက်စိဖုံးအောင်ဝစ်တဲ့နောက်ပုဂ္ဂိုလ်တယောက်ကဝါလီဒိုင်းကေနာဖာမန်မိဘနှစ်ပါးကိုဖိဆန်မိဘနှစ်ပါးဖိဆန်တယ်ဆိုတာကအလ္လာဟ်ကခိုင်းထားတဲ့အလုပ်ကိုမိဘနှစ်ပါးကခိုင်းတယ်မလုပ်ဘူးအလ္လာဟ်တားထားတဲ့အလုပ်ကိုမိဘနှစ်ပါးကခိုင်းတယ်ဆိုတော့လုပ်လို့မရဘူးအလ္လာဟ်ကတားထားတာမိဘနှစ်ပါးခိုင်းတယ်လုပ်လို့မရဘူးမိဘနှစ်ပါးရဲ့အမိန့်တွေကိုဖိဆန်တဲ့လူအဲ့ဒီပုဂ္ဂိုလ်ရဲ့ဂုဏလည်းဒီနေ့ညမာဖ်မဖြစ်ဘူးထိုနည်း၎င်းပဲနာဟတ်ကစီကကတလ်करने वालाအကြောင်းမဲ့တဦးတယောက်ကိုတပ်ဖြတ်ဒီပုဂ္ဂိုလ်ခုနှစ်ဦးနဲ့ပတ်သက်ပြီးဟဒီသ်တော်တွေထဲမှာဟဒီသ်တော်နှစ်ပုဒ်မှာတစ်ပုဒ်မှာ2ယောက်နဲ့ပတ်သက်ပြီးလာတယ်နောက်တစ်ပုဒ်မှာ9ယောက်နဲ့ပတ်သက်ပြီးလာတယ်နှစ်ခုပေါင်းလိုက်တဲ့အခါကျတော့9ယောက်ဖြစ်သွားတယ်အဲ့ဒီပုဂ္ဂိုလ်တွေရဲ့အပြစ်ကိုအလ္လာဟ်ရှင်မြတ်သခင်လွတ်ငြိမ်းချမ်းသာခွင့်မပေးဘူးလူကြီးမင်းများခင်ဗျာကျွန်တော်တို့တွေကဒီနေ့တညတည်းနဲ့ဘဝပြီးတာမှမဟုတ်ဘူးဟမ်ကျွန်တော်တို့ရဲ့ဘဝဒီနေ့တညပဲမဟုတ်ဘူးလာမယ့်ရမ်ဇန်တလတည်းနဲ့လည်းမပြီးဘူးအမြဲတမ်းကျွန်တော်တို့ဘဝလှနေဖို့လိုတယ်ဘဝလှနေဖို့ဆိုတော့ကျွန်တော်တို့ကဘာလုပ်ရမှာလဲဆိုရင်ကိုယ့်ကိုယ်ကိုပြုပြင်ရမယ်ပြုပြင်ရမယ်ပြုပြင်တယ်ဆိုတာဘယ်လိုပြုပြင်မှာလဲပြုပြင်တယ်ဆိုတာကကျွန်တော်တို့ထဲမှာအကြီးအကဲတွေရှိတယ်အလ္လာဟ်ရှင်မြတ်တခင်ချီးမြှင့်ထားတယ်အလ္လာဟ်ကချီးမြှင့်ထားတယ်အည်ချင်းကောင်းချီးမြှင့်ထားတဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်တွေရှိတယ်အဲ့ဒီပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်တွေစီသွားပြီးမှချင်းကပ်ပြီးကိုယ့်ကိုယ်ကိုပြုပြင်ရမယ်ပြုပြင်ပြီဆိုရင်ဖြည်းဖြည်းတရက်ထဲနဲ့ပြုပြင်လို့မှမရတရက်တလတစ်နှစ်ပြုပြင်ရင်နဲ့ဖြည်းဖြည်းဘဝလှလာတယ်လှလာမယ်ကျွန်တော်တို့နိုင်ငံမှာတော့အခုအစ္စလာမ်ဆိုတာကတော်တော်ကြီးအခုတလောမှပြန်ပြီးဇင်သာဖြစ်လာတာပေါ့ဟိုးအရင်တော့ဆိုရင်အစ္စလာမ်ပုဂ္ဂိုလ်ကိုပြုပြင်တဲ့အခြေအနေတွေတော်တော်ကြီးနည်းခဲ့တယ်အခြေအနေတွေမရှိသလောက်ပဲဟိုးအရင်တော့ပုဂ္ဂိုလ်တွေဟိုးအရင်တော့ပုဂ္ဂိုလ်တွေကကိုယ့်ကိုယ်ကိုပြုပြင်မှုဖြစ်ရကလေးတစ်ခုသွားတည်းရတယ်ပုဂ္ဂိုလ်ကိုပြုပြင်တဲ့နေရာမှာဆရာကြီးတမကြီးတွေနားသွားပြီးတော့ချင်းကပ်ပြီးတော့ပြုပြင်တယ်ဆာရန်ပူဆိုတာခင်ဗျားတို့ကြားဘူးလိမ့်မယ်အိန္ဒိယနိုင်ငံမှာဆာရန်ပူသူကမြို့ကြီးအဲ့ဒီမြို့ကြီးရဲ့ပတ်လည်မှာရွာလေးတွေရှိတယ်ဒီယိုဘန်ဆိုတာရွာလေးပဲရိုင်ပူရွာလေးတေးလေးဂျလာလာဘတ်သူလဲတေးလေးပဲဌာနာဘဝန်တေးလေးပဲဂံဂိုတေးလေးပဲဒါရွာလေးတွေမြို့အကြီးကဆာရန်ပူအဲ့ဒီမြို့တွေအဲ့ဒီရွာလေးတွေထဲမှာသူတော်စင်တွေကန္ဒလာဆိုတာလဲရွာလေးပဲအဲ့ဒီဆာရန်ပူရဲ့ပတ်လည်မှာရှိတယ်အဲ့ဒီကနေအင်တာမုံမြတ်တဲ့ထူးချွန်တဲ့သူတော်စင်တွေထွက်တယ်ခင်ဗျားတို့ကြားဘူးလိမ့်မယ်မော်လာနာရရှီဒ်အာမတ်ဆပ်ဂန်ဂိုဟီကြားဘူးလားहजरत मौलाना खलील अहमद सहारनपुरी हजरत मौलाना जकरिया कांदलवी हजरत महमूद हसन दियोबंदी हजरत महमूद हसन गंगोही हजरत शाह अब्दुल रहीम रायपुरी हजरत शाह अब्दुल कादिर रायपुरी ही पोगोड़िया देखे तू रोजे ने अल्लाह वाला अरे अल्लाह वाला ने सेन्वे पोगोड़ी तुरो ने सेन्वे भी लेपोंडरी शीरे पोगोड़ी है बवा फिबी ला दरे ला अरे मा फिया गली जनो गंगो फिया गली देखो तो दरिया गंगो में हजरत मौलाना अबू सईद गंगोही रहमतुल्लाह अलैह ये नो आरो तो अंगे लीबो तू दादा टियाउशी रे हजरत मौलाना अब्दुल कुद्दूस गंगोही गंगोर ने मा तू रोजे ने अम्याई ट्वट
Abu Sa'id Gangohi Baduye Mile Swe Abdul Quddus Gangohi Rahmatullah alayhi mi Turo Zen Turo Miat Suro Seyaji Tamaji Suro Alonga Wine Leve Hanak Kainel Ushire Amyozo Wichi Wenge Puzule Alo Seyaji Arilo Seyaji Tadamiri Leshire और अबू सईद गंगोई सुरा अरे अब्दुल कुद्दूस गंगोई है मी तो अंगे ले वैसी रे लूबियो अयुए वे लुआ मेरे अखाजरो मोम मियन ले मियन में वे कौन साला विचने लाला पापा विचने लेजिन पचने नबिरो अपोआ दगे तुरो मिया जी सुरो अपो को मी बीमा ताई तू लुल्लुल्लल्ला आलो वाले तू तौंगों क्या भी जोजो ने देखा चलो तू सीलो वालु पे ये गंगोस रे अरे युआमा अरे युआलीमा तू लाना चीजें ले और लांगवानी लांगानी फ्रेश आउट देखा जा अपोगा इंडिया नहीं गामा अम्माई तेने अम्माई ले रहे अम्यूदमी दिखी अफूले बैठी अम्माई ले रहे एक माला भी रो मने सोए अम्माई ले भी अम्माई तो भाई जो भी प्याने लाज़ें जी भी यार ऐ अम्यूदमी दिया होगा अम्माई ले भी रो अम्माई को अपोआनी अबू लूमशी उठें लो पिछा लाइटा अबू सईद गंगोही दी लुंगेगा अरियानी क्या शाउरो अपोआनी भी रो अम्माई दी गाँव में जा बारे खाचरो अयाम रोदा ट्रदो तू माना ज़ेक लेशी बाबिलो माना ज़ेशी ले सेक जीवन ने दले से नारो अपोआ दके तुरोज़े नारो अपोआ दके तुरोज़े सुरो तुरोज़े आलोंगा वाइन बीरो तौंदों प्या जोजोरे तौंदों प्या चिकन लेज़ारो तू वाले ताई सेक जीवन ने ला अपोआ अम्योदमिया तू रे म्याई चीरे तू अम्मेलाउ शीरे अरे बंगिया अपोआ नहीं बीरो अम्माई पीछा ले तो अम्माई का गाँव मोटे रे चार मटोलो फिटे कैसा तू अच्छा लाइट देखा जा अपोआ मौजी रे अम्योदमी अम्योनो बेलू प्योले सो रे हरामजादी रे हराम ने मुए ठारे मई मारे मैं मम्मी मुला रे गाओ अम्योदमिया अपोआ ने ची बिरो ओ अबू सईद गंगोही बे युवागा चिंजे ले सरो आलों तीन ने डा बदू ताले बदू ले तू अपोआ बदू ले अरे प्योरे सगा अयां याई ने मैं याई हूँ ला हरामजादी सो हराम ने मुए रे जीना ने मुए रे मई मारे मैं मम्मी मुला मटोलो फिटे कैसा बे अनु प्योले देखा जा अपोआ अम्योदमिया ले तो ना वारे ना बीरो बाप्योले सुने मैं आ रे तो याई लाई ला जगह प्योरा याई लाई ला मैं अपो को मी बीरो मैं सेक जीवन ने ला अपोरे माशीरे इचे मैं जी माशीरा मामोगा अपो माशीरे इचे मैं माशीरा मामू मैं अबा अपो मी बीरो माई नहीं रहेगा ये प्योले देखा जरो अबू सईद गंगोही रहमतुल्लाह अलैहि ने रो तूले सेक ही गए वाले अफो सेंवे भी प्योले डालो बदू भी अफेरो अमेरो को जा खा भी प्योलो शी ने रो सही ना रे और दुआ बाबी ले सही ना वाला सही ना भी रो ऐ याव दे खा जरो तू अमे को प्यो रे चनो अफोरे मा शी दे अयी छिन ने बा रे तू मती हूं अफोरे मा शाह अब्दुल कुद्दूस गंगोही रहमतुल्लाह अलैहि रे मा शी दे अयी छिन गाउं ने तू मती हूं हो बंगी अम्योदमिया तू प्यान प्यो लाई दे दे मा तू तोरो सही ना बोरे मे दे मा मे अफोरे मा शी दे अयी छिन मा मशी दा मे बा लू बा वा बेलो सगा में प्यो रा ले सो तो ना अफोरे मा बा अयी छिन शी लो ना बा अयी छिन शी सिक तोरो मगाउं ये तो ए अमे को मे दे चलो अफोरे मा बा अयी छिन शी दे मे अफोआ रो प्यो मनी ने दे अया अयी छिन या तई चीजे रे तू रोजे में अरे चलो अरे ये चीज़ें चलो लूचे नहीं अरे ये चीज़ म्यूरी चलो याद सरो अरे ये चीज़
ရကျင်တယ်ဆိုမင်းအဖိုးရဲ့တပည့်တွေတော့ရှိတယ်အဲ့ဒီတပည့်တွေစီသွားလို့ရှိတယ်မင်းအဖိုးကပေးခဲ့တဲ့အဲ့ဒီအရေးချင်းကောင်းတွေမင်းရနိုင်တာပေါ့ကွယ်တဲ့အဲ့ဒါဆိုတယောက်တော့ပြပါလားကျွန်တော်အဲ့ဒီကျွန်တော်အဖိုးရဲ့တပည့်စီကျွန်တော်သွားမယ်ဆိုတော့သူ့အမေကသူ့ကိုပြောပြတယ်ဟိုးဘတ်ဆိုတဲ့မြို့မှာအာဖဂန်နစ္စတန်မှာတဲ့အိန္ဒိယနဲ့အာဖဂန်ကအရင်တော့စကူလူဆက်ဆံလို့ရတယ်တနိုင်ငံနဲ့ပဲဘာမှတိတ်ခြားခြားနာနာမရှိတော့ကျွန်တော်အဲ့ဒီကိုသွားခြင်းတယ်ဆိုသွားမှာအဲ့တော့ तू ကလိပ်စာတွေပါယူပြီးတော့ဟိုပုဂ္ဂိုလ်ကြီးဟိုဘတ်ခမာရှိခ်အဗ်ဒူလ်ကုဒူစ်ဂန်ဂိုဟီရာမတ်တူလာလေးရဲ့တပည့်တယောက်ရှိတယ်အဲ့ဒီတပည့်နာမည်ကနီဇာမုဒ်ဒီန်ဘလခီတဲ့နီဇာမုဒ်ဒီန်ဘလခီသူ့ရဲ့လိပ်စာယူပြီးတော့စာရေးလိုက်တယ်ကျွန်တော်တဲ့ဘုရားစီကိုလားလေခြင်းတယ်တဲ့ကျွန်တော်ကိုလာကြိုပေးပါဆိုတော့ဒီစာရောက်သွားတဲ့အခါကျနီဇာမုဒ်ဒီန်ဘလခီဟာငါရဲ့ရှိုက်ရဲ့ငါရဲ့တခင်ရဲ့ငါရဲ့မူရရှစ်ငါရဲ့ပီရဲ့တားလာမြည်လာနေတယ်တဲ့ငါသွားပြီးတော့တောင်းတောင်းဖြားဖြားကြိုရမယ်မြို့ရဲ့အပြင်ထိအောင်ထွက်လာဆရာကြီးဆိုတော့တိတ်ကြီးကျယ်တဲ့ဆရာကြီးမြို့အပြင်ထိအောင်ထွက်လာတယ်တပည့်တစ်ပါးနေလည်းပါတယ်အိမ်မှာလည်းစားကောင်းတောက်ဖွယ်တွေအကုန်လုံးချက်ပြုတ်ခိုင်းတာတယ်အဲ့တော့ဒီအဘူဆအီဒ်ဂန်ဂိုဟီရာမတ်တူလာလိုက်ကအဲ့ဒီမြို့ကိုဝင်တော့မယ်ဆိုတော့ဘလခမြို့ကိုဝင်တော့မယ်ဆိုတဲ့အခါကျမြို့ပြင်ပြီးအောင်နီဇာမုဒ်ဒီန်ဘလခီရာမတ်တူလာလိုက်ကသွားပြီးတော့သူကမြင်းနဲ့လာတော့မြင်းရဲ့ဇက်ကျိုးကိုကင်ပြီးတော့အဲ့ဒီအဘူဆအီဒ်ကမြင်းပေါ်မှာစီးပြီးလာတယ်ဟိုတခင်ကြီးကသူတော်စင်ကြီးကမြင်းရဲ့ဇက်ကျိုးကိုဆွဲပြီးတော့ချီချင်းလျှောက်လာတယ်ခန်ကာတိအောင်သူ့ရဲ့တရားကျင့်တဲ့တရားစခန်းတိအောင်ခေါ်လာပြီးတော့ဒီကလေးကိုအခုနအဘူဆအီဒ်ကိုသူကလူငယ်လူရွယ်ပဲလွတ်လပ်ပဲစိတ်ကြီးတော့ဝင်နေတယ်သူ့ကိုဘယ်မှာထားလိုက်လဲဆိုတော့သူထိုင်တဲ့မှုရပေါ်မှာထိုင်ခိုင်းတယ်အရင်တော့မဆနတ်ဆိုတာမဆနတ်မှုရအဲ့ပေါ်မှာထိုင်ခိုင်းတာမိအုံးနဲ့တို့မိအုံးရှိတယ်ဘယင်တွေလည်းမိအုံးနဲ့ထိုင်အဲ့တော့အဲ့ဒီမိအုံးနဲ့သူ့ကိုထိုင်ခိုင်းတယ်တခင်ကြီးကိုယ်တိုင်ရှိုက်နီဇာမုဒ်ဒီန်ဘလခီကိုယ်တိုင်ကတပည့်တွေထိုင်တဲ့နေရာမှာထိုင်တရက်ထိုင်နေနှစ်ရက်စားကောင်းတောက်ဖွယ်တွေအမျိုးစုံချက်ပြုတ်ကျွေးမွေးတာတနေ့ကိုနဇရာနာလည်းပေးတယ်နေ့တိုင်းနဇရာနာဆိုတာပတ်စံလည်းဆက်တာတယ်ကျွေးမွေးတာလည်းအစုံပဲတပတ်လောက်ကြာတဲ့အခါကျတော့နီဇာမုဒ်ဒီန်ဘလခီရာမတ်တူလာလိုက်ကဒီကလေးကိုမေးတယ်ကိုရောတဲ့ဒီကိုဘာရည်ရွယ်ချက်နဲ့ဘာကိစ္စနဲ့ကြွလာတာလဲဘာကိစ္စနဲ့ကြွလာတယ်ဆိုသူကပြောတယ်ခမည်းကျွန်တော်ဒါသာရှိရယူခဲ့တဲ့အယိချင်းတွေကိုကျွန်တော်ပြန်ယူဖို့လာတာအရင်မြင့်တဲ့စကားကျွန်တော်ဒါသာရှိရခင်ဗျားယူခဲ့တဲ့အယိချင်းတွေထင်ပါလိမ့်မယ် तू ကလွယ်နဲ့ရလိမ့်မယ်လို့ထင်တာအိတ်ထဲကထုတ်ပြီးတော့မုံဝေတယ်လို့ဝေလိုက်မယ်လို့ထင်တာမုံဝေတယ်လို့ဝေလိုက်မယ်ထင်တာအဲ့တော့ဘာပြောလဲဆိုတော့ကျွန်တော်အဲ့ဒီအည်ချင်းတွေယူဖို့လာတာတဲ့ခင်ဗျားကျွန်တော်အဲ့ဒီချင်းတွေပေးပါဆိုတော့ဆိုဆရာဆိုင်ရှိုက်ကတော်တော်တီသွားတာမျက်နှာတော်တော်တီသွားတယ်အခုကျွန်တော်ပြောနေတဲ့ဒီအကြောင်းအရာကမောလာနာကာရီတယစ်ဆာဘရာမတ်တူလာလေးကိုဟဇရတ်ရှိခ်လဒီစ်မောလာနာဇကရီယာဆာဘရာမတ်တူလာလေးကိုရေးထားတဲ့သူ့ရဲ့အင်တန်တိကျတဲ့ဝါခေယပဲဖြစ်ရတကယ်အမှန်ဖြစ်ရအဲ့တော့ဟိုပုဂ္ဂိုလ်ကမင်းကအဲ့ဒီညီချင်းတွေယူဖို့လာတာဆိုရင်မင်းအဲ့ဒီနေရာမှာထိုင်လို့မရဘူးထားတယ်အဲ့ဒီမဆနတ်ပေါ်မှာမင်းထိုင်လို့မရဘူးထားတယ်အဲ့တော့ဘယ်မှာထိုင်ရမလဲဆိုတော့ဟိုးမှာမြင်းနေချီထားတယ်အဲ့မြင်းဆောင်မှာမင်းသွားတိုင်အခုနပဲမဆနတ်ပေါ်မှာတေချာကောင်းထိုင်နေကောင်းလို့ရာတွေဖွဲရာတွေချက်ပြုတ်ကျွေးတယ်ဒါတွေမကသေးဘူးနေ့တိုင်းပတ်စံလေဒရာဟင်တွေပေးတယ်နဇရာနာပေးတယ်အခုကတစ်မျိုးလုံးဝပြောင်းသွားပြီမင်းရဲ့ဒါသာရှိကငါယူလာတဲ့အယိချင်းတွေကိုမင်းလိုချင်တယ်ဆိုဒီပေါ်မှာထိုင်လို့မရဘူးထဟုတ်မြင်းချီထားတဲ့မြင်းဆောင်မှာသွားနေအဲ့တော့ဒီဘိုင်ကလည်းထားရတော့သူကလိုချင်တာကိုထားတော့
ဟိုမြင်းဆောင်မှာသွားတယ်မြင်းဆောင်မှာထိုင်တာလေအစနေတိုင်းသူ့ကိုတခါတည်းကောင်းလို့ရာတွေချက်ပြုတ်ကျွေးတဲ့ဒီဆရာကြီးကသူ့ကို2လတီတီသူ့ကိုကြည့်တော့မကြည့်အဲမြင်းဆောင်မှာပဲရှိတိုင်းတယ်အိမ်မှာရှိတဲ့အခန်းကာမှာရှိတဲ့အစေခံတွေကိုပြောတယ်မနဲ့ကျမုတ်တစ်ချက်ညမုတ်တစ်ချက်ကျွေးလိုက်တဲ့အဲ့ဒီအယူကိုपागल आप क्यों रहा पागल को सुबह एक चपाती और शाम एक चपाती दे दिया करो बस और कुछ नहीं कर सुबह को ले रहा हूं मैं जी हाँ वो बैठो सही है तो को सही है तो नल्ला दीदी ले मुझे शेखुल हदीस साहब रहमतुल्लाह अलैहि रे नल्ला दीदी ले मुझे नल्ला नहीं रे खा जरो अरी खान का मा अम्माई तई ने अम्योदमी शी रे इंडिया रो दिबा माအမိုက်တွေပါလေတာအမျိုးသမီးတွေလဲတယ်အဲ့ဒီအမိုက်သိန်းနဲ့အမျိုးသမီးကိုခေါ်တယ်လာအောင်နဲ့အိုးဘုံမှာမြင်းဆောင်မှာပါကလတယောက်ထိုင်တာတွေ့လာတယ်ဟောတွေ့အမိုက်ကျုံပြီးရင်တဲ့အဲ့ဒီအမိုက်တွေကိုသူ့ဘော်နဲ့ပစ်ချစမ်းကြည့်အောင်ဘလောက်သူ့ထဲမှာအတိတ်နဲ့ဒီမှာ2လမှသူဘာပြောင်းလဲသွားလဲကြည့်အောင်ဆိုတော့ဟိုမျိုးသမီးကလည်းကောင်းပြီဆိုတော့သခင်ရဲ့စကားကိုနားထောင်ပြီးတော့သူ့နားကနေအမိုက်တောင်းယူပြီးတော့ရှောက်ရင်းနဲ့နည်းနည်းလေးအမိုက်ပစ်ချလိုက်တဲ့အခါကျတော့ထလာပြီးတော့ဘာပြောလဲဆိုဂံကိုးနာဟိုရတယ်မင်းဂံကိုးမဟုတ်တော့နဲ့ဂံကိုးဆိုရင်တေသွားမယ်ပြန်တိုင်သွားမယ်မင်းဂံကိုးမဟုတ်လို့တဲ့ဂံကိုးစားလို့မင်းတေသွားမယ်ပြန်အောက်ကိုထိုင်သွားတယ်ပုံမျိုးသမီးကတခင်ကြီးကိုလာပြောတယ်တခင်ကြီးတဲ့ဂံကိုးမဟုတ်လို့ဂံကိုးတွေတေသွားမယ်ပြောတယ်ဟာဒီပိုင်မလွယ်ဘူးတဲ့သူ့ဒါသာရဲ့မှီပြီးတော့မိုက်တဲ့အမိုက်တွေရှိတယ်ဒါသာကိုမှီပြီးမိုက်တယ်ကျွန်တော်ရှင်မှလည်းရှိတယ်ကအဖိုးတို့ဒါသာရောက်ငါတကြီးသားတော့တေသွားမယ်အဲ့ဒါအဲ့တော့ကောင်းပြီတဲ့သူစိတ်ကြီးဝင်နေတယ်ဆိုတော့နောက်2လတိတိလက်မကြည့်ပြန်ဘယ်နှလရှိတယ်4လ2လပထမတစ်ခေါက်နောက်2လမနေ့ကမုံတချညနေမုံတချဆိုတော့ဘေချာလဲတော်တော်ပိန်သွားပြီမနေ့မုံတချညတော်တော်ပိန်သွားပြီနောက်ထပ်2လအခု4လပြီးတော့နောက်2လတိတိလက်မကြည့်နောက်2လနေတော့6လဖြစ်သွားပြီအဲ့ဒီ6လမှာဒီအမျိုးသမီးကိုပြန်ခေါ်တယ်ဒီတစ်ခေါက်တည်းအမိုက်ကိုနည်းနည်းများထည့်သူကောင်းမောင်မှာပြစ်ချဟန်းဆောင်ပေါ့ဒီလိုကြီးလုပ်မယ်ဆိုရင်တော့သူသိကောင်းမှာမသိအောင်အမိုက်ကိုခက်များပဲထည့်လိုက်တယ်ဆိုတော့ဒီတစ်ခေါက်အမျိုးသမီးကဆရာကြီးခိုင်းတဲ့အတိုင်းပဲသွားပြီးတော့အမိုက်ကိုခက်များကောင်းမောင်မှာထည့်လိုက်တဲ့အခါကျတော့ဘာပြောလဲဆိုဂံကိုးနာဝါလို့မပြောတော့မျက်စိကိုပြူးနိုင်တယ်လို့ပြူးပြီးကြည့်လိုက်မျက်စိပြူးပြီးကြည့်တာအဲ့လိုကြည့်လိုက်အဲ့တော့ဟိုမျိုးသမီးကနည်းနည်းတော့လန့်သွားတာမျက်စိပြူးကြည့်လိုက်တယ်ပြန်လာပြီးဆရာကြီးကိုပြောတယ်ဆရာကြီးတဲ့ဒီတစ်ခေါက်တော့ဘာမှမပြောဘူးဒါပေမဲ့မျက်စိနဲ့ပြူးတယ်မျက်စိပြူးကြည့်တယ်ဟာဒီဘက်ကသူ့ထဲမှာဒါတွေရှိနေတော့မယ်မာနစိတ်ကြီးဝင်နေတယ်ငါတို့ဒါတာဘသူအဲ့ဒီစိတ်ကြီးဝင်နေတယ်တဲ့ဒီကောင်နောက်2လနေတော့ဒီတစ်ခေါက်ကတော့ဒီအမျိုးသမီးကိုပြောတယ်ဒီတစ်ခေါက်တော့အမိုက်တောင်းတတောင်းလုံးတော့ထဲလိုက်တော့ဘာဖြစ်လဲကြည့်မယ်ဒီတစ်ခေါက်အမိုက်တောင်းတတောင်းလုံးသူ့ခေါင်းပေါ်မှာပြစ်ကြတဲ့အခါကျအဘူစိတ်ဂံကိုကြီးကချက်ချင်းပဲထားပြီးတော့အမျိုးသမီးကိုမာဖလို့ပါတယ်ဘယ်နာသွားလဲကျွန်တော်မာဖီတောင်းပါတယ်တဲ့ကျွန်တော်ကြောင့်ဖြစ်သွားတာအဲ့တော့ဒီအမျိုးသမီးကဆရာကြီးကိုပြန်လာပြောတယ်ကျွန်တော်ဒီပြောနေတာနောက်မှခင်ဗျားတို့ပြောစရာရှိတယ်နော်ဒီဝါကရပဲပုတ်ပြီးတော့ပုတ်ဘက်ကပြီးထားဖို့မဟုတ်ဘူးမထသွားနဲ့နော်စကားရှိတယ်ရှေ့မှာနည်းနည်းပြောမှာအဲ့တော့ဘာပြောလဲဆိုလို့ရှိရင်ဟာဒီဘက်အဲ့တော့အမျိုးသမီးကပြန်လာပြောတယ်ဆရာကြီးတဲ့ဒီတစ်ခေါက်ကျမအားသိလိုက်တာတဲ့ तू ကကျမကိုပြန်တောင်းမှနေတဲ့ကျမကသူ့ကိုလှုပ်တာ तू ကကျမကိုပြန်တောင်းမှဆရာကြီးကအဘူဆယစ်ဘန်ဂယာအဘူဆယစ်ကဒီတစ်ခေါက်ကတော့တော်တော်ဖြစ်သွားတယ်ဆက်ပြီးတော့သူ့ကိုလှုပ်စမ်းတော့တာဒီတစ်ခေါက်မနေ့ပြင်တောလိုက်ထွက်မယ်တဲ့ရှေခ်ကုလ်ဟဒီသ်ဆပ်ကရေးတယ်မနေ့ပြင်တောလိုက်ထွက်မယ်
အဲ့တော့မြင်းနေနဲ့ခွေးတွေနဲ့တောမှနေတာလေဆရာကြီးကမနေ့မြင်တောလိုက်ထွက်မယ်တဲ့တောလိုက်ခွေးတွေ၄កောင်ရှိတယ်အဲ့တောလိုက်ခွေးတွေအားလုံးအဘူဆအီဒ်ကိုအပ်လိုက်တယ်မင်းထိရမယ်တဲ့ဒီခွေးတွေရှိုက်ကမြင်းပေါ်မှာမင်းကချီကျင်သွားမယ်မင်းချီကျင်လိုက်ခဲ့ငါမြင်းပေါ်ကနေငါစီးမယ်အဟိုးတောနဲ့ထဲရောက်တဲ့အခါကျတားကောင်တွေကိုမြင်တော့တောလိုက်ခွေးတွေကမနေနိုင်ဘူးဇွတ်ယုံပြီးတော့တောကောင်တွေတော့နောက်လိုက်တာအဘူဆအီဒ်ကမနဲ့ပလာချပါတီတချညချပါတီတချဆိုတော့အားအိမ်မရှိဘူးအားအိမ်ချီးနေသွားပြီဒါပေမဲ့ရှိုက်ကပြောထားတယ်သူ့ရဲ့တခင်ကပြောထားတယ်မင်းဒီခွေး၄កောင်နိုင်အောင်ထိန်းတခင်ရဲ့စကားမြေဝယ်မကြရဘူးအဲ့တော့ဘာလုပ်လဲဆိုရင် तू ကခွေး၄កောင်စလုံးရဲ့ကြိုးကိုခါမှချီတယ်လက်ကဆိုရင်လွတ်သွားလိမ့်မယ်ခါမှချီပလိုက်တာအဲ့တော့တားကောင်တွေကိုမြင်တော့ခွေး၄កောင်စလုံးကတခါတည်းအားတက်တရောပြေးတဲ့အခါကျခွေးကအရာအားရှိတယ်တားလိုက်တောလိုက်ခွေးတွေအဘူဆအီဒ်မထိန်နိုင်ဘူးဒလိတ်ကောက်ခွေးပါသွားတာဒလိတ်ကောက်ခွေးပါသွားပြီးတော့မှနံရိုးတစ်ချောင်းကျိုးတယ်နံရိုးတစ်ချောင်းကျိုးသွားတယ်တောလိုက်ကနေပြန်လာတဲ့အခါကျညဒီကလေးရဲ့အဖိုးကအိမ်မက်ပြီးတယ်ရှာအဗ်ဒุลကုဒုစ်ဂန်ဂိုဟီရာမတ်တူလာလိုက်ကအိမ်မက်ဘသူ့ကိုပေးတယ်ဆိုဒီအခုဒီဆရာကြီးကိုပေးတယ်ဘာပြောလဲဆိုမင်းကိုငါဒီယရနာတွေချီးမြှင့်တော့အဲ့လောက်ကြမ်းကြမ်းထန်ထန်ငါမလုပ်ခဲ့မင်းငါမြည်လေးခါမြည်လေးကိုပဲကြမ်းကြမ်းထန်ထန်လုပ်ရတယ်အိယာလတ်နိုးသွားတယ်မနဲ့ကြတဲ့အခါကျတော့ဒီကလေးထဲမှာအရေးချင်းကပြေးသွားပြီသူပေါင်းထားတဲ့ပဂရီကိုဒီချုပ်ပြီးမှဒီကလေးကိုပေါင်းပေးလိုက်တယ်အဂျာဇတ်ပါပေးလိုက်တယ်မခီလာဖတ်ပေးလိုက်တယ်ပြန်လို့ရတယ်ရှစ်လတီဒီကလေးကိုတခါတည်းပြုစုပြိုးထောင်တာအထဲထဲမှာရှိတဲ့အညစ်အကြေးတွေအားလုံးရှစ်လမှာကုန်သွားတာHazrat Sheikhul Hadith Sahab Rahmatullah Alayhi ka di waqi'a ko be po ma yera le so Ummul Amraz sura ka takabbur sura mammana a chaung ye ne di phiya ko yera ayinတော့ကိုပြင်ဖို့သွားတဲ့ပုံကိုယ်တွေကိုပထမဦးဆုံးအဲ့ဒီmammanaကိုချိုးတယ်Hazrat Hakim Akhtar Sahab Rahmatullah Alayhi Thamma ကျွန်တော်အကြာကြီးနေခဲ့တယ်ကျောင်းသားဘဝကျွန်တော်ကျောင်းဖတ်နေတာလာလုံကရာချီမှာဖတ်နေတော့နေခဲ့တယ်အဲ့ဒီမှာတချို့စိတ်ကြီးဝင်တဲ့လူတွေကျောင်းသားတွေတက္ကသိုလ်ကျောင်းသားတယောက်ဆိုရင်ဘာပြောလဲဆိုသူကဆရာကြီးကိုလာပြီးကိုအကျွေးရေးကိုပြောပြတော့ဆရာကြီးကဘာပြောလဲဆိုမင်းနေ့တိုင်းခန်ကာမှာရှိတဲ့အိမ်သားတွေဈေးရနေတိုင်းခန်ကာရဲ့အိမ်သားတွေဈေးခိုင်းတယ်နမတ်ပြီးတိုင်းမှာတဘလီဂ်မှာဒီနေ့အေလာလောက်တယ်မဟုတ်လားကျန်ရှိနမတ်များပြီးမှသာသနာစကားများတင်ပြပါမယ်အားလုံးပါဝင်တေးကြပါမပါဘူးနော်မပါတော့အရင်တော့ပါတယ်အခုမပါတော့သာသနာစကားများတင်ပြပါမယ်အဲ့လောက်ပဲအဲ့ဒါတဘလီဂ်ကပုံကိုယ်တွေနေတိုင်းကြည်ညာတယ်နော်အဲ့ဒါကျင်းညာပြီဆိုတော့ဒီနေ့ဂျမားပြောင်းနေဆိုတော့သိလိုက်တော့အဲ့ဒီလိုပဲဒီတက္ကသိုလ်ကျောင်းတော် Hazrat Hakim Akhtar Sahab Rahmatullah Alayhi ကနမတ်ပြီးတိုင်းမတ်တရပလီဝေကျောင်းတော်ထဲမှာကျင်းညာခိုင်းတာကျွန်တော်ဒီစိတ်ကြီးဝင်နေတဲ့ယောဂတွေတူဖြစ်ပါတယ်တက္ကပုရရှိတဲ့ယောဂတွေတူဖြစ်ပါတယ်ကျွန်တော်အတွက်အားလုံးဒွါတောင်းပေးကြပါအေလာနေတိုင်းလှုပ်ခိုင်းတာကျွန်တော်တို့ခင်ရတို့ဆိုဘာဒုက္ခလဲကွာငါမနေတော့ဆိုပြေးပါနော်ပြေးပါအဲ့လိုကံတကတော့မသွားတော့ပြေးပါအဲ့ဒါဘာလဲဆိုရင်အတွင်းမှာရှိတဲ့ယောဂတွေကိုစင်အောင်ကုတဲ့နည်းတွေပဲအရင်တုန်းကသူတော်စင်တွေမှာအတွင်းထဲမှာယောဂရှိတယ်အဲ့ဒီယောဂတွေကအမျိုးစုံရှိတယ်ကျွန်တော်အပြင်ယောဂတွေပြောတာမဟုတ်ဘူးစီးကြိုယောဂပြောတာမဟုတ်ဘူးဘာနာရင်ကြပြောတာမဟုတ်ကြီးပေါင်းယောဂပြောတာမဟုတ်ဘူးသွေးတို့ယောဂပြောတာမဟုတ်ကင်ဆာယောဂပြောတာမဟုတ်အဲ့ယောဂတွေကတော့ဆေးရုံကြီးမှာသွားကုပါအတွင်းမှာဒါတွေကပြင်ရတယ်အတွင်းမှာရှိတဲ့ယောဂတွေမမြင်ရအတွင်းမှာရှိတဲ့ယောဂတွေကဘာလဲဆိုရင်ဟုတ်ဘေ
mal ပစ္စည်းရဲ့ချစ်စိတ်ပစ္စည်းကိုတအားချစ်တာပလီချိန်ရောက်ရင်လည်းပလီမသွားအောင်ဆိုင်ထဲမှာပဲသူအချိန်ကုန်တယ်ကြရကလာမယ်အဲ့ဒီမှာရောက်မယ်ဝယ်မယ်အဲ့ဒါကပစ္စည်းချစ်စိတ်နောက်တစ်ခါယာဒူးယာကန်ချစ်စိတ်ရှိသေးတယ်ပတ်စံချမ်းသာသွားပြီဆိုရင်ငါဥက္ကဋ္ဌဖြစ်ချင်တယ်ငါအတွင်းရေးမှုဖြစ်ချင်တယ်ဒါကဟုတ်ပေယာလို့ခေါ်တယ်ဟုတ်ပေမာလို့ခေါ်တယ်နောက်တစ်ခုကဟုတ်ပေဘာဆိုရင်ဟုတ်ပေဘာကဘာလဲဆိုလို့ရှိရင်မိန်းကလေးတွေကိုချစ်တဲ့စိတ်မိန်းကလေးအိမ်ကဇနီးကိုချစ်တာစဘာပြတယ်အဲ့ဒါမပါဘူးအိမ်ကဇနီးမပါဘူးအိမ်ကဇနီးလည်းခင်ဗျာမချစ်တော့ပါဘူးအခုကပြီးသွားပြီချစ်သေးလားပုဂ္ဂိုလ်တယောက်ကပြောတာပေါ့ဟဒီစ်တော်မှာလည်းရှိတယ်အိမ်ကဇနီးဟာတဲ့ကိယာမတ်အာခီရတ်ကြလို့ရှိရင်ဟူရကညာပြိုတွေရဲ့ခေါင်းဆောင်ဖြစ်မယ်တခါလေကျွန်တော်တို့မိန်းမတွေအိမ်မှာပြောတယ်ဘာပြောလဲသလားဟိုရောက်ရင်တဲ့ဆရာတို့ကကညာပြိုတွေနဲ့ပဲပျော်မြူးနေမှာကျမတို့စည်ရင်နဲ့တောင်ထဲမှာမဟုတ်ပါဘူးလို့ဒီတော့ကညာပြိုတွေရဲ့ခေါင်းဆောင်ဖြစ်မှာသူတို့ပြန်ပြည့်သိရတယ်အဲ့တော့ပုဂ္ဂိုလ်တယောက်ကိုအာလီဘဘာပြောနေတာပေါ့အိမ်မှာရှိတဲ့ဇနီးတွေကအားလုံးကညာပြိုတွေရဲ့ဟိုကညာပြိုတွေရဲ့ခေါင်းဆောင်ဖြစ်မှာဆိုတော့ဟိုထိုင်းနေတဲ့ပုဂ္ဂိုလ်တယောက်ကအိမ်ကမိန်းမနဲ့တော်တော်စိတ်ဆင်းရဲနေတာဟာကွာတဲ့ဒုက္ခပဲဒီမိန်းမဂျန်နတ်သွားတာတော့မှငါ့ကိုဒုက္ခပေးဦးမှာဟိုမှာသွားပြီးတော့ဂျန်နတ်ပါတော့သွားပြီးတော့ဒုက္ခပေးဦးမှာဟိုကညာပြိုရဲ့ခေါင်းဆောင်ဖြစ်ဦးမယ်ဆိုသေပြီကွာတဲ့အဲ့မှာဟုတ်တယ်တော့အဲ့ဒီဟာဟုတ်ပေဘာမဟုတ်ဘူးဇနီးတွေကိုချေးရမယ်ဒါဆွန်နတ်ဓမ္မနမြတ်ဆရာဆွန်နတ်သဘာပြတယ်ဟုတ်ပေဘာဆိုတာကောင်းမလေးတွေကိုနဲ့ဟလာနေကာမရှိတဲ့လမ်းပေါ်မှာရှိတဲ့ကောင်းမလေးတွေချောချောလတ်လတ်လေးတွေအဲ့ဒါဟုတ်ပေဘာမျက်စိနဲ့ကြည့်တယ်ဟုတ်ပေဘာရှိတယ်မဟုတ်လားလမ်းပေါ်မှာရှောင်းရခက်တယ်တိမ်းရခက်တယ်အခွဲတွေနဲ့တော်တော့မလဲအခုအခွဲမဟုတ်တော့ဗျာအတူတွေဖြစ်သွားပြီအတူကနေကြက်တွေလည်းဖြစ်ကုန်ပြီကြက်တွေဟုတ်တယ်နော်အဲ့ဒါကြောင့်မောင်လာလေးမြတ်ဆပ်ကအမိန့်ရှိတယ်ဒီခေတ်ကြီးမှာတဲ့သာသနာပေါ်မှာတီးပြီးဝါကျင့်သုံးနိုင်တဲ့လူကတော့ဟီးရိုးပဲတဲ့ဒီခေတ်မှာသာသနာပေါ်မှာတင်းပြည့်ကြက်ပြည့်ကျင့်သုံးနိုင်တဲ့လူဟီးရိုးမင်းသားပဲသာဘာတာဝကကြီးများရဲ့ခေတ်နဲ့ဒီခေတ်နဲ့ကျင့်သုံးရတာဘယ်သူခဲမဲ့ထင်တယ်သာဘာတာဝကတွေခေတ်ကမခက်ဘူးတမန်တော်မြတ်ဆလောဆလမ်ကိုတော်တိုင်ရှိတယ်ရှေ့မှာတမန်တော်မြတ်ဆလောဆလမ်ဟာလို့တစ်ချက်မျက်စိတော်နဲ့ကြည့်တာနဲ့နှလုံးသားထဲမှာရှိတဲ့အညစ်အကြေးတွေအားလုံးစင်တယ်တမန်တော်မြတ်ဆလောဆလမ်ဆိုဘတ်အဲ့လောက်ကြီးကျယ်တယ်မျက်စိအာယုံအဲ့လောက်ကြီးကျယ်တယ်တစ်ချက်ကြည့်ရင်အတွင်းယောဂအကုန်ပြောက်တယ်ကျွန်တော်တို့ကတမန်တော်မြတ်ဆလောဆလမ်နဲ့ဝေးလာနေတယ်အဲ့တော့ကျွန်တော်တို့ကဒီခေတ်ကြီးမှာအဲ့ဒီတမန်တော်ရဲ့အဆုံးအမတွေတိုင်းလိုက်နာကျင့်သုံးမယ်ခက်ခဲနဲ့ကျင့်သုံးမယ်ဆိုရင်တဲ့မော်နာလီမြတ်ဆပ်ကအစ္စမာနိကဟီးရိုးရဲ့ဒီခေတ်ရဲ့မင်းသားပဲမင်းသူရဲကောင်းမယ်ဒါသူရဲကောင်းမယ်ဒါပေမဲ့ရှောင်ဖို့တော့လိုမယ်ဟုတ်ပေဘာဆိုတာကဒီကောင်မလေးတွေရဲ့အချစ်ပေါ့ဒါတရားယောဂတစ်ခုပဲHazrat Hakim Akhtar Sahab Rahmatullah Alayhi ကအမိန့်ရှိတယ်ဒီနေ့တဲ့မိန်းကလေးတွေရဲ့အချောအလှတွေကိုတချို့ကသိသဘောကျတယ်တယောက်လှပဆိုသူ့လည်းကြည့်မယ်နောက်အလှရှိသေးတယ်ကြည့်အောင်မလားကြည့်မလားကြည့်မယ်နောက်တယောက်ရှိသေးတယ်ကြည့်မလားကြည့်ပဲအယောက်ပေါင်း1000ကြည့်ပြီးပြီတယောက်ပဲကြံတော့တယ်ကြည့်အောင်မလားကြည့်ခြင်းတယ်ဟုတ်တယ်နော်လူရဲ့တဘာဝစိတ်ကျွန်တော်မိတ်ဆွေတယောက်ရှိတယ်သူကဆုံးသွားချပြီအလ္လာဟ်မဂ်ဖီရတ်ပေးပါစေသူကတစ်လုပ်ငန်းလုပ်တယ်တစ်ဒီပါလဲကျွန်တော်တိလေကျွန်းလုပ်ငန်းကျွန်းနေပါလေအယောင်းဝယ်လုပ်တော့သူ့တငယ်ချင်းတယောက်ကအိန္ဒိယလာတယ်အိန္ဒိယကလည်းကျွန်းနေပါလေဝယ်သွားတာပေါ့ကျွန်းနေပါလေဝယ်တော့ तू ကဘာပြောလဲ तू ကိုဆလာမတ်ပလီပြင်းနေတာဟိုဆလာမတ်ပလီလေဘဇွန်တော်ကဆလာမတ်ပလီပြင်းတော့သူ့ကိုပြောတယ်ခင်ဗျာကြံတာနဲ့ထည့်ပလားကြံတာနဲ့ထည့်ပလားကျွန်တော်စိတ်ဝင်စားဘူး
या तो लड़की की बात करो या लकड़ी की बात करो, या लकड़ी की बात करो। नरो मैंने अयाओं है लो नहीं रहते ता जाओ प्यो हैं प्यो, या लड़की की बात करो या लकड़ी की बात करो। तो ये चंदा वंदा मुझे समझ में नहीं आता, क्या करना है चंदा? अरे बाले तो बेबा अपने में योगा ऋषि अरे योगा दीने न्या तन्या इबादत लो दे मैं क्या हूँ क्या बात रमजान तलाओ अरे बेरो क्या मिले सो अपुना अबू सईद से आई सी त्वाला अठू उठाऊं खाया रेတွေ့လားအခုတော့ခင်ဗျာဆရာကြီးရှိတော့သွားမှာခင်ဗျာအခုခင်ဗျားတို့ကျွန်တော်တို့ဘယ်လိုဖြစ်သွားလဲဆိုတော့ဟာဘာစကားတွေလဲကွာဆရာဒီနေ့ပြောနေတာဟာဘာတွေလဲကွာတို့ဘာတခါမှလည်းမကြားဘူးတွေဆရာဒီနေ့ကစ်နေပါလားမဟုတ်အဲ့ဒါလောက်ရမှာအဲ့ဒါမလောက်သမျှကာလပတ်လုံးပြီးွားတဲ့မွတ်စလင်တယောက်မဖြစ်နိုင်ပြီးွားတဲ့မွတ်စလင်တယောက်မဖြစ်အောင်နှာခေါင်းရှိရင်နားပြတ်နေမယ်နားရှိရင်နှာခေါင်းပြတ်နေမယ်ပါးစပ်ရှိရင်သွားကျိုးနေမယ်ခြေထောက်နှချောင်းတစ်ချောင်းကျိုးနေမယ်အဲ့ဒီလိုမွတ်စလင်ဖြစ်လိမ့်မယ်ပြီးွားတဲ့မွတ်စလင်မဖြစ်နိုင်ဘူးဖဂျ်ရှိရင်မဂရိရှိရင်ဖဂျ်မရှိဘူးဖဂျ်ရှိရင်အေရှာမရှိဘူးရမဇန်လတလတေလာဝတ်ရှိတယ်ဂျန်တဲ့လတွေမှာတေလာဝတ်ချွတ်တီနေတိုင်းရုပ်ရှင်နှကားကြည့်ပြီးအိပ်မယ်ပဲဒရာမာတွေကြည့်မယ်ဂွန်နာတွေလုပ်မယ်ဘာမှအေးစားရှိမှာမဟုတ်ဘူးအပေါ်မှာအဖေတယောက်လူတယ်အဖေအိမ်မှာအဖေကောင်းလားအဖေလိုလားအိမ်မှာလေအဖေရှိလို့ရှိရင်လေမရဘူးနမမဖတ်လို့မရအေးဟာအတန်ဝအဖေအတန်ဝမလွယ်ဘူးအဖေအတန်ဝအင်တမာတယ်အမေလိုမဟုတ်သားရေမလာဘူးဟဲ့ဒါပဲဟာတော့ကျွန်တော်ငယ်ငယ်ကမှတ်မိသေးတယ်သွားတရိရတယ်ကျွန်တော်မန်းလေးမှနေတယ်29လမ်းမှာကျွန်တော်ငယ်ငယ်ပေါ့ငယ်တော့အိတ်တာပေါ့နော်တအားအိတ်တတ်တယ်ကြီးတော့အိတ်လို့ကိုမရတော့ငယ်ငယ်ကအိတ်တယ်အဖေကပလီသွားတော့နှိုးသွားတော့ထားတော့ထားတာပေါ့ထားပြီးတော့တအားအိတ်ချင်နေတော့ပြန်အိတ်တော့အိတ်ပြောတော့အဖေကပြန်လာပြီးတော့လေချိန်လုံးနဲ့တီးတာချိန်လုံးနဲ့သေးတွေပါထွက်ကုန်အဲ့လိုတီးတာအဲ့တော့အဲ့ဒီအဖေမျိုးကျွန်တော်မာမူတယောက်ရှိသေးတယ်သူ့သားခလေး3ယောက်အဖေတပြက်စီးနဲ့ချတာဖဂျင်မဖိုင်တပြက်စီးနဲ့ကက်တာမာမူတဲ့ဆုံးသွားချပြီအဖေလည်းဆုံးသွားပြီသူလည်းဆုံးသွားပြီသူ့အဖေလည်းဆုံးပြီသူလည်းဆုံးပြီအဲ့တော့နမတ်ဖဂျင်မဖိုင်တပြက်စီးနဲ့ချဟာခလေး3ယောက်အဖေပြည့်နေပြီရိုက်တော့မှလားဆိုရိုက်မှာတဲ့ဘယ်နမတ်ဘာလို့မဖတ်တာအဲ့တော့အိမ်မှာအဓိကအကြဆုံးအိမ်တော်ဦးစီးရှိတယ်လို့လူတိုင်းမှာအပေါ်မှာနေဂရန်တယောက်ရှိရမယ်နေဂရန်ပြုစုပြိုးထောင်မဲ့ပုဂ္ဂိုလ်ပြုပြင်ပေးမဲ့ပုဂ္ဂိုလ်ဒူးပုဂ္ဂိုလ်မြတ်တယောက်ရှိရမယ်သူ့လက်ထဲမှာလက်ထည့်ပြီးတော့ပုဂ္ဂိုလ်ကိုပြုပြင်နေရမယ်ပုဂ္ဂိုလ်ကိုပြုပြင်နေမှတနေ့တခြားဘဝလှလာလိမ့်မယ်တနေ့တခြားဘဝလှလာလိမ့်မယ်အရင်တော့နမတ်5ချိန်မရအခုနမတ်5ချိန်ရလာလိမ့်မယ်အရင်တော့ TV ရုပ်ရှင်မကြည့်ဘူးကြည့်တယ်အမြဲကြည့်တာအခုမကြည့်တော့ဘူးဖြည်းဖြည်းကောင်းတဲ့ဘက်ကိုဥတီလာလိမ့်မယ်အခုနအဘူဆအီဒ်ဂန်ဂိုဟီကိုကြည့်ပြီးတော့ဟာမနေ့ကမုန်းတချညမုန်းတချဟာအဆင်ပြေမှာမဟုတ်ဘူးကွာနောက်ပြီးတော့ခွေးတွေလည်းထိန်ခိုင်းနေတာအဆင်မပြေနိုင်ဘူးငါတော့မသွားတော့ဘူးအဲ့ဒါမျိုးမဟုတ်အခုတကယ်အလ္လာဟ်ဝါလာတွေစီသွားလို့ရှိရင်လေအလ္လာဟ်ဝါလာတွေအခုပုံစံပြောင်းသွားပြီအလ္လာဟ်ဝါလာတွေကဘာလုပ်လဲဆိုရင်အလ္လာဟ်ဝါလာတွေကအလ္လာဟ်ရဲ့မဟာဘတ်ကိုပဲတင်ပေးတယ်အလ္လာဟ်ရှင်မြတ်တခင်အချစ်ပဲတင်ပေးတယ်ဘယ်လိုပြောလဲဆိုငါတို့အလ္လာဟ်ရှင်မြတ်တခင်နေအမတ်တွေကိုစဉ်းစားအလ္လာဟ်ရဲ့နေအမတ်တွေစဉ်းစားဘယ်လိုနေအမတ်တွေအလ္လာဟ်ပေးထားတာလဲအဲ့ဒီနေအမတ်တွေကိုစဉ်းစားခိုင်းပြီးတော့နှလုံးသားထဲမှာအလ္လာဟ်ရဲ့အချစ်ကိုထည့်တယ်အလ္လာဟ်ရဲ့အချစ်ကပြည့်လာပြီဆိုရင်လူကြီးမင်းများခင်ဗျာကျွန်တော်တို့တွေအလ္လာဟ်ရဲ့အမိန့်နာခံတဲ့နေရာမှာတအားလွယ်သွားမယ်ဘလောက်ခက်ခဲအလုတ်ပဲဖြစ်အထဲထဲကနှလုံးသားထဲမှာတတ္တိတွေဝင်လာလိမ့်တတ္တိတွေဝင်ဘလောက်ခက်ပါစေအဲ့ဒါကိုအင်တမချိုးမြိန်တဲ့အရာသာခံစားရင်းနဲ့အလုတ်လုပ်လိမ့်ဘာရောက်လာမှမဟာဘတ်ရောက်လာမဟာဘတ်ရပြီဆိုရင်ဘာမှမလိုတော့အလ္လာဟ်ရဲ့မဟာဘတ်အဲ့ဒါသိကြီးကျယ်တယ်ကျွန်တော်တို့မှာအခုလိုးနေတာမဟာဘတ်
Mahabbat Mashiro, Janori, Allah, Amay Naga Mudiman, Lane, Matuabu, Lane, Sheo, Matuau, Hazrat Maulana Mufti Taqisa Usmani, Damat Barakatumul Ali Agali, a Chow Yali to Yed Hare Tuya Mawaisma, Ari a Chow Yali Avares, Ho Janoru Ningia, Nafadul Yaman Sura South Opa. Harun Rashid Shimi and Yikaru Jabuli, Harun Rashid Shimi. Ho Iraq Nangamash, Tua Ochokera, Milo Ochokera, Hazrat Imam Malik Rahmatullah Leteka. The Yema Harun Rashid ye to Sakhabat, Dada Paupiro, to Tamama Shire. Pokuri, Alongo Biore, Hari Nando Rema Shire, Pisiri, the Adu Waging Chanyane, Paging Kanyane Kajaro, Lurio Babioles way. Hari Nando Rema, Pisi Shire, Pisiri, Yantamu Shire, Pisiri. Ara Mino Jaita Pisiu, who Lene Kailai, Ara Mipisi Pito. Badua Biora, Harun Rashid, Shimi Nia Biora. Harun Rashid Shimi Nia Bioro. Alon Nando Rema, Damoshi, Pisiri, Alon Laisha, Shavro, Kainari, Nagapai Novi, not Yoga, not to go Kainari and Gapai Novi, not to go, not Yoga, not to go Kainari and Gapai Novi. Nando Rema, sort of Pisiri, Ayanta Mushi, Pisiri, or Arishimi and Ye Bema. 2 years, Chomatios, Arichomale, Atame, Abishi, Amutami. Namaya Khali Sare. Daman Yampinia Ayante. Chiminia Alotiano, Alova, Yo Dede, Nando Rema Shire, Pisiri, Alo, Wine, Luja, Yajane, Yujare Kajaro, Khali Saga, Bama, you, Shimini Pacomo Maletidar. Shimini Patomo Maletidare. Harun Rashid ka mere Khali Sare mele Pisiri dua you be dua. Why you like that? Shimianji Leboma, Shimianji Zagata Meli, Shimiani at the Tema, Baby Siu, Kaimle Era to Yames, Shimiani, Bacoma, let him, Jama Shimiani, you like. The Voja Shimiani, you like Bisro, Shimiani Pavara. Shimiani ma Zubaida Sura Patama Mibiashi, Zubaida, the Chichere Mibiabe. Tuga, Heru Jabulamdi, Arabma, Saudi Arabia Nanga, General Makama, Nehri Zubaida, Nehri Zubaida, General Kura Lunger, Linga Nega, Twigger, Choutine, Myam Pautare, Ho Irakani Biro. Ye ya on Makamadina ma ye sharo Ari Zubaida Gadi Shimianji Harun Rashid ye Chinyaro Zubaida ga Tuga Ari Nehri Zubaida u South Zubaida Nehri Zubaida u South Imtam Pasani Myai Tona Ari Kika O Memo Sampi Viro Song Bore Kajaro Tuye Tengadia tu Amen Tema Tui Zubaida, Mingo, La Shimatakin, Belu Sassan, Mayaro, Toro, Mumiate, Alo, Haji, Ye Taite, Alo, Melobara, Allah, Mingo, Amiai Chijumave, Amiai Chimiamave, Zubaida, Biore, Aria, Allah Shimatakin, Lemakam, Neri Zubaida, Allah Lemakam, Babiru Lemakam, Daga, Taidu Pida, Paine, Kisiri, Mea Sauda, Mimpisina, Mipasana, Sauda, Moda. Naingando Bandane South. Arajo Allah Lemaka. Arasumio Allah Shimati Jannat Mapiulas. Allah now Jannat be like Jannat Kabelu be like Zubaida Takemaya, Pure Harun Rashid, Akuna Hopia Gujano Piasemeno, Udaja Zubaida Yaula Zubaida Johnny Bura. Aras Zubaida Takemaya. Ngare Jone now Allah Shimatakin Jannat be like that Jonia. Not the year not came home. Molo Hoga Jone Ata Neni Rore Naya Urnian Zabini born in now young.
နောက်ရောက်နေတယ်တဲ့အဲ့ဒီအချိန်မှာပဲပလီဝတ်ကျောင်းတော်ကအဇန်ဆိုတယ်အလ္လာဟူအက္ဘာအလ္လာဟူအက္ဘာအလ္လာဟ်ရဲ့ကြီးကျယ်မှုတွေကိုကဘာကြီးကိုကြီးညာနေတဲ့အချိန်မှာငါရဲ့ဒီစပင်းတွေပေါ်နေတာလုံးဝမကောင်းအဲ့တော့ငါရဲ့လက်နှစ်ဖက်စလုံးကလည်းဂျုံနေပေးနေတယ်ငါဘေးမှာထိုင်နေငါရဲ့အစေကဂျုံမတွေရှိတယ်အဲ့ဂျုံမတွေကိုငါအမိန်ပေးလိုက်တယ်မင်းတို့ငါရဲ့တောင်းပေါ်မှာစပင်းတွေပေါ်နေတယ်ပလီဝတ်ကျောင်းတော်မှာအလ္လာဟ်ရဲ့အလ္လာဟ်ကဘရာဟီဘယာနိုရယ်အလ္လာဟ်ရှင်မတ်တခင်နာမတော်ဟာလားအဲ့တော့ခေါ်ကျူးနေတယ်ငါစပင်းတွေပေါ်နေတာဘေးအတပီဖြစ်နေတယ်အဲ့ဒါကြောင့်ငါအိုရနီနောက်ရောက်နေတဲ့အိုရနီကိုရှေ့ကိုတိုးပြီးတော့စပင်းကိုဖုံးလိုက်စမ်းဆိုတော့ဂျုံမတွေကဖုံးလိုက်အဲ့ဒီဖြစ်ရက်ကိုအလ္လာဟ်ရှင်မတ်တခင်အယံနဲ့တက်တယ်အဲ့ဒါကြောင့်ငါ့ကိုဂျန်နတ်ပေးလိုက်တက်တယ်လေအလ္လာဟ်ရှင်မတ်တခင်ရဲ့နာမတော်ရဲ့အဇမတ်လောက်လိုက်တာအဇမတ်နောက်ဖြစ်ရကလေးတခုသွားတရိယာပြန်တယ်हज़रत मुफ्ती शफी साहब रहमतुल्लाह अलैह का ये घर मलफूजात हकीमुल उम्मत में ये था हज़रत हकीमुल उम्मत का बामें शीले सो अम्योतमी त्याव शीले रे अरे अम्योतमिया सोंगा नीरे खाचरो अरबी लो प्योरा टूरन सोमा बे और सोंगा नी सकरात ये आलम अरबी लो रे प्यो निरा और एया लू रे दी अरबी लो प्योरा एया लू रे नाम ने अरबी लो प्योरा होती है बारी प्योमा मती अडेबे मती है एया लू रे तो अभी पलिया सियाओ पे खोला रे लाबाओ सिया इमा जमारो एमा दुआ कोयलो अनेसा याव तो में सकरात छिने नौका ने अरबी लो रे प्यो रे सो ना ठाऊं जी बाओ सो ना ठाऊं ने का इन हादैनि रजुलैनि यकूलानि ली उदखुलुल जन्नह इन हादैनि रजुलैनि यकूलानि ली उदखुलुल जन्नह दी शे मा शी नेदे पुग्गो ने याव का जमा को प्यो ने रे मिन जन्नत थे विन दो अरे हो पुलिसिया तो ही आया पर हा दा जन्नत या खुशखबरी वे अरे लो प्यो भी खना ने तो सोमवार म्योतमी सोमवार अरे गुना मौलिसा का मेरे दी म्योतमी या तो चीचे रे खुशखबरी या रहा रे अरे दी म्योतमी या बालक डाले तू रोज़े ना हाँ मैं प्यो ने रो रे दी म्योतमी प्यो लो में हाँ बाबी लो तू आ पीर जा लो के हाँ तू आ बालो दा पीर जा लो के रे दी अपुना दी खुशखबरी ने रो लाला में मपत्ते दी दरिंगाओ ने रो लोवा मपत्ते तू लो दा पीर जा लो दी खुशखबरिया इन हादैनि रजुलैनि यकूलानि ली उदखुलुल जन्नह दी लू ने याव का जमा वो प्यो ने रे जन्नत है विनो लू प्यो ने रे सर दा म फिर नहीं सिंजा बाओ तू बारी में अच्छी काउ नहीं में शी दे ले सरो तखुरो शी पली वे चाउं दो गाने अजान सोराइन दी अम्योतमिया ले ऐ नहीं चचिर ता खाई तो ऐ नहीं रे अजान जा था अदब सच्चे में अदब पेरे बैठो में अजान जा रहे तू ऐ नहीं रहा मशी लो नहीं रहा रो पीर जा लो बे ताबी में अजान को बलाउ थी अजमत न लौंदा रहे मां दाऊ लेजा दले सुरुशी अजान ना चालाई भी सुराने ऐ याने नौकने ठा खाई अरे अच्छी खुशी अराब और खालिसा जाओ प्यो ने रहा नखू वाकया नखू फिर द्वारा खालिसा शिमियन ओ पखोमो मा लेटनो शिमियन या द्वारा ले शिमियन तू प्यो रे जगाने तू नी द्वाई नी बिरो तू या द्वा बिरो शिमियन बालो ले तो तू अम्योतमी हो दगाउं लो ले यार दगाउं लो भी तूने नेका लो दे खा ओ पटमा ओ जुबैदा ने खले में आओ दी खालिसा चोमा ने खले यारा मामून रशीद का दी चोमा ने यारा और दी फिया का बाती आले से दी फिया का शिमिया भी सुन बामा मलूरो शिमिया लो दे ला किसी रे बालो दे पंगालो का असो बालो लो या मारे दिमे अला चौथा बरया असो बे अरे रे आलो या पैसे बदू यू लाइटा शिमिया यू लाइटा ကျွန်တော်တို့ရဲ့ကျင့်စဉ်ကျင့်ရတဲ့အားလုံးထဲမှာရှင်မြင်တစ်ပါးရှိတယ်အဲ့ဒီရှင်မြင်ရပါတယ်အလ္လာဟ်की मोहब्बत ပဲအဲ့ဒါရှင်မြင်မယ်
အဲ့ဒါရပြီဆိုဘာမှမလိုတော့အဲ့ဒီတခုရရင်ဘာမှမလိုတော့အဲ့ဒီမဟာဘတ်ကဘုဒ္ဓရှိရမှာလေအဲ့ဒီမဟာဘတ်ကဈေးမှာဝယ်လို့ရတဲ့ကိစ္စမှမဟုတ်တာအဲ့ဒီမဟာဘတ်ကမဟာဘတ်ရှိတဲ့လူစီမှာပဲသွားအဲ့ဒီမဟာဘတ်ကမဟာဘတ်ရှိတဲ့လူနာပဲသွားတယ်အဲ့ဒီမဟာဘတ်ကကူးဆက်လာခင်ဗျားတို့ဖရီဒူဒင်အသွားဆိုတာကြားဘူးမယ်အရင်တော့အဲ့ကြီးကျယ်တဲ့ပရစေကုံတဲ့ကြီးအသွားဆိုတာရေမွေးတွေပရစေတွေရောင်းတဲ့ကုံတဲ့အဲ့ဒီကုံတဲ့ကြီးကလေကြာသွားပြီသူအဲ့ကုံတဲ့ကြီးအကြောင်းပြောရရင်လည်းအရန်ကောင်းတယ်အဲ့ကုံတဲ့ကြီးမပြောတော့ဘူးအဲ့ဒီကုံတဲ့ကြီးကအလတ်စီကဒွါတစ်ခုလုပ်တယ်အဲ့ဒွါလေးကျွန်တော်ပြောပြတယ်အဲ့ဒွါကျွန်တော်တို့လည်းတောင်းရအဲ့ဒီဖရီဒူဒင်အတားကအလတ်စီကဘာတောင်းလဲဆိုရင်လေဒင်ဒါရာသာသနာရေးဘာသာရေးလေးစားခြင်းနဲ့လေးစားလိုက်နာခြင်းတဲ့လူတွေကိုသာသနာရေးဘာသာရေးအလားတဲ့ပေးလိုက်ပါသူတို့ဇုဟ်ဇာဟီဒရာလောကီစည်းစိမ်တွေကိုမတတ်မဲ့မှုကိုမတောင်းတတ်မဲ့မှုမရှိတာကိုတောင်းတဲ့လူတွေအဲကြောင့်ဇုဟ်ဆိုတာလောကီစည်းစိမ်ကိုမလိုချင်ဘူးလောကုစည်းစိမ်မနစ်မြို့ဘူးအဲ့ဒီလောကီစည်းစိမ်ကိုမတောင်းမဲနဲ့ဇုဟ်တောင်းတဲ့လူတွေကိုလည်းဇုဟ်ပေးလိုက်ပါतू ကဘာတောင်းလဲသူရှင်းမှာ तू တောင်းတော့မှာဒင်ဒါရာဇုဟ်ဇာဟီဒရာیک ذرہ درد دل اطوار را یک ذرہ درد دل اطوار را اطوار گرو فرید الدین اطوار کا تو کو تو کیوں رہے چنو اطوار گرو رہے اللہ یہ محبت ننے لی لو پی لائی با اللہ یہ محبت ننے لی پی لائی با تادنا لو جنہ لوڑے پی لائی زہد لو جنہ لوڑے پی لائی چنو با پی لائی اللہ محبت ننے لی پی لائی پا ارے محبت کا تک یہ چیز ہے ایان تامبوشی ارے محبت یا بھی سو موسیقی تھا جو لے مکھے ہوئی بلاو اینی شیشی ہوئے ہم لے یوں گئے پگڑی پاؤں میں پہننائی تھا ہم لے پیو تھا میں محبت یا دوارا ہو حضرت مولانا شیخ عبدالمنان صاحب دامت برکاتوں ہوں گا تو شیخ اچاؤں پیو پیارے مولانا فقیر احمد صاحب فقیر محمد صاحب اچاؤں پیو رہے نیا جائے انہیں میں اے ہوں لوڑیا سیاہی اے با سیاہی اے آشی آؤ اے کہنا کرا اے کہنے کا جا میں اے اٹھا رہا تاجد پڑھ رہے مینو آلوں ناو اے کھائی نہیں رہے تو ناو میں اے نہیں لو پیو رہے بزو زگاہ ناٹا ہوا مالا مینو ناو اے دے تو میں اے نہیں تو زبدو لے فانزین شیئے اللہ شمیت تکنیا میں اے نہیں لو تو اے کو میں بیو بوارے ناو مینو زو اے کھائی نہیں رہے آشی آؤں تو اے کو میں بیو ناو میں اے بورے چارو مانٹو رہے تو میں اے ارہ بایا دورا سو محبت الہیہ ارہ چنو روما ارہ لورا چنا باما ملو تیاؤ نے تیاؤ یا پھر ڈالے اللہ محبت مشیلو علی نوجانا اللہ محبت مشیلو روزہ پھر ڈالے اللہ محبت مشیلو نماز مپٹا اللہ محبت مشیلو اللہ محبت شیبو لو میں اری اتوکا چنو رو آلو چنو خیارو اللہ والا اللہ محبت شیرے لو ناما دعا بھی رو چنو رو بواو پیو دیا میں تشیا محبت کو کویو میں تشیا محبت کویو محبت یا اللہ میں ننے یا اللہ میں نو ننے یا اللہ نو چلو شی امیا یا دعا بھی سے چنو رو بوا یا دی شب برات لے نیا دائی شب برات چے انشاءاللہ ابو چنو رو تنے ما تکا شب برات چے بار نو چنو تنے ما تکا چے بار میں ارے دو محبت یا دعائیں نیرائی شب برات نیرائی شب قدر ہر شب قدر اس تو روزیہ بیورے نا اٹوکارو غوارے نیارائی شب قدر بیرے قدر نیم یا بیرے نیارائی قدر نیم بیرے اری اشی میلی اری دو آری وے اللہ ٹاؤ نیرا اللہ سیا ٹاؤ نیرا چنو روٹوے گا ارا لورا تا نیارے نے میا چنو رو ایا اپوزا لائی دے دینے تنیا کون لوگ منو منہ تنیا مطلب دو ایگا اکوا چنو روا او بالو آمنے سو تیاری لوا رو میں رمضان اللہ میں امتا ممیت
ရက်တွေလာနေပြီတမန်တော်များဟာဒီသ်တော်မှာရှိတယ်တမန်တော်များဆလ္လာလာဟူအလိုင်ဝါဆလမ်ရှာဘာလမှာရိုဇာအများဆုံးထားတယ်ရမ်ဇန်လကလွဲရင်ဒီပြင်လတွေရှိတယ်လား17လအဲ17လမှာတမန်တော်များဆလ္လာလာဟူအလိုင်ရိုဇာအများဆုံးထားတော်မူလေးရှိတယ်ရှာရှိတဲ့ပုဂ္ဂိုလ်တွေရှာရဟင်းကရေးတယ်ဘာဖြစ်လို့အများဆုံးထားတာလဲရမ်ဇန်လမြတ်ရဲ့အကျိုးလေ့ကျင့်တာရမ်ဇန်လမြတ်ရဲ့အကျိုးလေ့ကျင့်မနေ့ကပဲကျွန်တော်ဒီမှာကျွန်တော်ဘယန်မှာကျွန်တော်အဲ့ဒါကိုမူဖတီအဗ်ဒူရောဆာဒါမတ်ဘရကာတုံအကြောင်းလေးပြင်ပြနေတာရမ်ဇန်လမြတ်လာတော့မယ်ဆိုတိုက်ရာဒီဘယ်လိုလုပ်မလဲရမ်ဇန်လမြတ်လာတော့မယ်ဆိုတိုက်ရာဒီလုပ်ရတော့မယ်တဲ့တိုက်ရာဒီကဒူအာတောင်းယာလာကျွန်တော်မျိုးတို့ကိုဒူအာနှစ်ပုတ်လေးအစမှာကျွန်တော်ပြောပြီးပြီအလ္လာဟ်မဘာရစ်နာဖီရဂျာဘာဝရှာဘာနာဝဘလဂနာရမဒန်နောက်ဒူအာတစ်ပုတ်ကအလ္လာဟူမဆလင်နီလီရမဒန်ဝဆလင်ရမဒန်လီဝဂျအလ်ဟူလီမတကဘလာအဲ့ဒီဒူအာပြီးလို့ရှိရင်ရမ်ဇန်မတိုင်ခင်မှာအိမ်အတွက်ဝယ်စရာတွေအားလုံးဝယ်ထားလိုက်တော့တဲ့ရမ်ဇန်လဈေးမသွားနဲ့တော့ရမ်ဇန်လဈေးမသွားနဲ့အီဘာဒတ်ထဲမှာပဲနစ်မြို့တော့နစ်မိုးအောင်လုပ်တော့ဖီလာဝတ်နဲ့နဝါဖီနဲ့နော်အဲ့ဒီထဲဇီကီနဲ့အဲ့ဒီထဲမှာပဲနစ်တော့မယ်အင်ရှာအလ္လာဟ်တအာလာဒီဈေးချိုပြီးဝယ်ထားလိုက်တော့နောက်တစ်ခါမူလာကတ်လုပ်ဖို့အရေးကြီးတဲ့လူတွေရှိနိုင်တယ်အဖေရဲ့အမေရဲ့အကိုကြီးရဲ့အမကြီးရဲ့အပတ်စဉ်သွားရတယ်မို့လားရမ်ဇန်နောက်ဆုံးပတ်မှာအားလုံးနဲ့သွားပြီးမူလာကတ်မူဆာဖာလုပ်လိုက်အင်ရှာအလ္လာဟ်အစ်နေတော့မို့အစ်ပြီးမှလာတော့မယ်ရမ်ဇန်မလာတော့ရမ်ဇန်အီဘာဒတ်လုပ်ရမယ်အဲ့ဒါတရားရီလုပ်ပါနောက်တစ်ခုတရားရီရပါလဲနောက်တစ်ခုရမ်ဇန်မတိုင်ခင်မှာကျွန်တော်တို့တောဘာလုပ်လိုက်ရမယ်တောဘာအလားဒီနေ့လုံးကျွန်တော်တို့မိုက်ခဲ့တာတွေနမတ်စီပြက်ခဲ့တာတွေတီလာဝတ်မရှိခဲ့တာတွေအလ္လာဟ်ဝိတရားလူဝိတရားပြက်ခဲ့တာတွေအားလုံးတောဘာလုပ်ပြီးအဲ့ဒါတွေဖြည့်စည်းပါဖရတ်စီမဖတ်ခဲ့တာတွေအားလုံးကဇိုင်အူမရီဖပြီးခဲ့တဲ့နှစ်ကရိုဇာမပြက်ခဲ့တာတွေအားလုံးရမ်ဇန်မတိုင်ခင်ရိုဇာတွေဖြည့်ထားလိုက်တော့ဒီပဲဖရာအစ်တွေအားလုံးဝါဂျီဘတ်တွေအားလုံးအကောင့်ထဲပေါ်ထားလိုက်ထုံနည်း၎င်းမဲ့ရမ်ဇန်လရောက်ပြီဆိုလို့ရှိရင်တရာဝီနမတ်ကိုအကောင်းဆုံးကုရ်အာန်ဖတ်တဲ့ပလီကိုရွေးဘယ်ပလီမှာအကောင်းဆုံးကုရ်အာန်ဖတ်လဲအဲ့ဒီပလီကိုရွေးဘယ်ပလီမှာတာဒီလ်အာကာနဲ့ရကူစဂျဒါနောက်ဆုံးဒူအာအလ္လာဟူမအင်နီဇလမ်တူနဖ်စီဘယ်ပလီမှာအကောင်းဆုံးဖတ်လဲအဲ့ဒီပလီကိုပဲရွေးပြီးပါကျွန်တော်ကတော့နည်းနည်းညံတဲ့ပလီပဲသွားတယ်အဲ့ဒါမလုပ်ပါနဲ့တိတ်ညံတဲ့ပလီမှာဟိုတနေ့ကကျွန်တော်ပလီတစ်လုံးရောက်သွားတာဖတ်ကြည့်လေနာမည်မပြောတော့ဆရာအိတ်နိုင်ဆရာအိတ်နိုင်ဆရာဘာဖတ်လဲပထမရကအဘဆဝတဝလာအန်ဂျာအဝလ်အာမဖတ်သွားဒုတိယရကပထမရကမှာတော့သူကဘာဖတ်လဲဆိုတော့ဆူရာတပုတ်ပဲလာအုပ်စင်မဘီယောမလ်ခီယာမဟုတ်တယ်ဒုတိယရကမှာအဘဆဝတဝလာအန်ဂျာအဝလ်အာမပိုင်းနဲ့ဖမန်ရှာအဇကရာရောက်သွားပြီဖမန်ရှာအဇကရာကိုဘာဖတ်လဲဖမန်ရှာအတခဇာအီလာရဘ်ဟီဆဘီလာအင်နရဘကယအလမအနကတကူမအဒနာဇူဟာဆူရာမုဇမင်ဒီပတ်တော့အဘဆာနီဆူရာမုဇမင်ပြီးတော့အလ္လာဟူအက်ဘာနမတ်ပြီးတော့ကျွန်တော်ကြည့်လိုက်တယ်အာလင်နဲ့တရားမှမရှိဘူးအားလုံးအဝအမေကြီးပဲဒီဘက်ရတဲ့လှုပ်ချင်တယ်လို့လှုပ်သွားတာမကောင်းကျွန်တော်ဒီဘက်ကိုကျွန်တော်သိနောက်ဘက်နောက်မှာမဖတ်တော့အင်ရှာအလ္လာဟ်ဘက်နောက်မှာဘယ်တော့မှမလာတော့ကျွန်တော်ကထားပြီးထောက်ပြန်ရင်လည်းပြဿနာငါ့ကိုသိခါကြောက်လှုပ်တာလာအောင်ပါနောက်သိခါကြောက်လှုပ်တာပြေအောင်ပါနောက်တော့မသွားတော့ဘူးအဲ့ဒါကြောင့်ပလီရွေးတဲ့နေရာမှာလေခင်ဗျာသတိထားဒီမှာတဏှာကြီးလောက်လဲအသုံးပြုရသေးတယ်ပင်လဲပင်ပန်းသေးတယ်ဆဝပ်လည်းမရဆဝပ်မရအဲ့လိုပလီမျိုးမရွေးနဲ့ဒီပလီမှာတော့ဖတ်တဲ့ဟာဖစ်စီကမှန်မှန်ကန်ကန်ဖတ်တယ်ရကူစိတ်သာလဲခံကတိုင်းကြကြလုပ်တယ်အဲ့လိုပလီကိုရွေးပါမလုပ်မြန်လာတော့ပြတယ်ကျွန်တော်တို့ဟာဖစ်စီတော့မသိဘူးဘာဖတ်သွားတာလဲမသိလိုက်ခင်ဗျာဘာဆဝပြမယ်လို့ထင်လို့လားဘာမှမရအဲ့ဒါခုနတော့ပြုံးမှသိရနဲ့ဘိုက်တက်အဲ့ဒီကိုမြန်ပြီးကျင်လို့သွားတာမလုပ်တဲ့နောက်တစ်ခါကျွန်တော်တို့ဒီတရားရီထဲမှာ
အခုတည်းကရမ်ဇန်လမှာငါဘယ်နှပါရာဖတ်မလဲနိဇာမုလ်အောက်ကတ်ဆွဲလိုက်ရမယ်ဖဂျီရ်ပြီးငါဘယ်တော့မှငါအရှရာတ်မဖတ်ခဲ့ဘူးရမ်ဇန်လကျရင်အရှရာတ်ဖတ်အင်ရှာအလ္လာဟ်တာဂျွတ်ကစားတာဂျွတ်အရှရာတ်ကလည်းအရှိရောက်သွားပြီတာဂျွတ်ညာအိတ်တာစောစောအိတ်တရာဝီပြီးတာနဲ့မြန်မြန်ပြေးဦးမြန်မြန်ပြေးဘူဒါယုံနေများတယ်လမ်းမှာအစ္စလာမ်အလိုင်ကွမ်ဆရာနော်မမီးတော့ပြန်တော့မစကားပြောအိမ်ကိုမြန်မြန်ပြပြီးနည်းနည်းပါပါပဲတိတ်အများကြီးမစားနဲ့ဆယ်ရီမှာစားလို့မရတော့နည်းနည်းပဲစားပြီးတော့ဘတ်ဝဇူလုပ်ပြီးအိတ်တယ်။ဘာညတာဂျွတ်ဖတ်မယ်အင်ရှာအလ္လာဟ်တာဂျွတ်မှာနှုတ်ဆက်ကို၄ရကာတ်အနည်းဆုံး၈ရကာတ်စားတော့၄ရကာတ်ကနမတ်အတွက်၄ရကာတ်ကဒူအာအတွက်အဲ့ဒါကိုစောပြီးချိန်ပြီးတော့နိုင်ပေးတာချိန်ပြီးတော့ပေးတာချိန်ထားပြီးတော့ထပြီးတော့အစောဆုံးဝဇူရေတန့်စင်ပြီးတော့နမတ်နရကာတ်၄ရကာတ်ဖတ်လိုက်ပြီးလို့ရှိရင်ဒူအာရှည်လေးတော့ကိုမိသားစုအတွက်ကိုယ့်ရဲ့သေဆုံးသွားတဲ့အမေတွေအဖေတွေအတွက်တနိုင်ငံလုံးရဲ့မွတ်စလင်တွေအတွက်တကမ္ဘာလုံးရဲ့မွတ်စလင်တွေအတွက်ဒူအာတောင်းပါပြီးလို့ရှိရင်ခင်ဗျာဆယ်ဒီစားပြီးတော့ဗလီဆင်းခဲ့ပါဗလီဆင်းပြီးတော့တေလာဝတ်နည်းနည်းစောစောစီးလာပြီးတော့တေလာဝတ်နည်းနည်းလို့အဲ့ဒီဗလီကိုအစောကြီးလာတာတိတ်အကျိုးရှိတယ်တေလာဝတ်အစောကြီးလာပြီးနည်းနည်းလို့ပြီးလို့ရှိရင်ခင်ဗျာတေလာဝတ်နည်းနည်းလုပ်ပြီးတော့အရှရာဖတ်ပြီးတော့ပြန်တော့မို့တိတ်အိတ်ချင်တယ်ဆိုလို့ရှိရင်ဖရတ်ပြီးတာနဲ့ပြန်သွားပြီးခဏအိတ်လိုက်အိတ်ပြီးတာနဲ့ထားပြီးဝဇူရတဆင်ပြီးတော့အရှရာဖတ်လိုက်အရှရာဂျာရှ်အဝါဘင်မဂရဘီရာနဲ့အဝါဘင်နရကာတ်ဆွန်နတ်နရကာတ်နဖီနမတ်နရကာတ်တော့ဖတ်တော်လား၄ရကာတ်နောက်နရကာတ်ဖတ်လိုက်အဲ့ဒါအဝါဘင်ပြီးသွားတယ်အဝါဘင်6ရကာတ်ပြီးသွားတယ်ဒါကျွန်တော်ခုနပြောသလိုတရာဝီမှာအကောင်းဆုံးဖတ်တဲ့ဟာဖစ်တွေရဲ့နောက်ကိုလိုက်ပါရွေးချယ်မှုမမားစေချင် quality ကိုယူပါ quantity ကမကောင်း quality ဘယ်မှာကောင်းကောင်းဖတ်လဲအဲ့ဒီမှာလားအင်ရှာအလ္လာဟ်တအာလာအားလုံးလုပ်ကြမယ်နော်အလ္လာဟ်ရှင်မြတ်သခင်ဒူအာတောင်းမှာကျွန်တော်လည်းအလ္လာဟ်တောဖစ်ပေးပါစေခင်ဗျားတို့အားလုံးကိုလည်းအလ္လာဟ်ရှင်မြတ်သခင်တောဖစ်ပေးသနာတော်မူပါစေနောက်ပြီးတော့ရမ်ဇန်လမှာနောက်တစ်ခုသူကဒါအီဘာဒတ်အဝါမီနဝါဟီဆိုတာရှိသေးတယ်နောက်ဒုတိယကဏ္ဍအလ္လာဟ်တားထားတာတွေအားလုံးရှောင်အောင်အလ္လာဟ်တားထားတာတွေမျက်စိရဲ့ဂုဏနာဂုဏအိမ်မှာတချင်းဝါဒနာပါတော့လားဟာတချို့အိမ်မှာဟာကလားတချင်းနဲ့အကျဲကြီးဖွင့်တယ်ဟာကလားတချင်းကကျွန်တော်ထင်တယ်ကိရအတ်ဖွင့်တယ်လို့များအကျိုးဆိုရရတယ်လို့ထင်လားမသိတချို့ကငါတဲ့ရုပ်ရှင်ကြည့်တာကလားကကြည့်တာကွာတဲ့ဗမာကကြည့်တာမဟုတ်တာဆိုတော့ကလားကကြည့်တာသဘာဝရတယ်လို့ပဲသူကအဲ့တော့ကလားတချင်းကပဲသဘာဝရတယ်လို့ပိုဆိုးကောင်မှာကလားတချင်းကပို့ပြီးတော့အာရမ်းမြူးကြွတယ်ဘာမလုပ်နဲ့အဲ့ဒီတော့ကတာလိုက် TV တွေလေတော့ကတာလိုက်တော့အစ်တနဲ့ကြာဖွင့်ပါဒါတော့မှမဖွင့်နဲ့တော့ဗျာဒါတွေမလုပ်တော့နဲ့ဒါတွေမကောင်းဘူးနော်အလ္လာဟ်ရှင်မြတ်သခင်ကျွန်တော်တို့အားလုံးနောက်ပြီးတော့ရှေ့မှာလေဖြည်းဖြည်းဒါတွေထားဖို့လဲခင်ဗျာဒူအာလုပ်ပါဒါတွေရမ်ဇန်လမှာမုတ်စိတ်ရိပ်မယ်အင်နာလ illah ဝအင်နာအီလိုင်ရာဂျီအကောင်းလေဖြည်းဖြည်းမုတ်စိတ်ရိပ်တိုင်းလေအလ္လာဟ်ကျွန်တော်တောဖစ်ပေးပါဆိုရိပ်ဒီနောက်အရိပ်လို့ပြောတာလည်းမကောင်းအလ္လာဟ်ဒါတမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်ရဲ့ဆွန်နတ်လေအဲ့ဒီအောင်ထားတယ်ဖြည်းဖြည်းအလ္လာဟ်စီမှာတောင်းမဟာဘတ်တောင်းလိုက်ရင်အားလုံးရမဟာဘတ်တောင်းလိုက်ရင်အားလုံးရတာဂျွတ်ရမယ်ညတိုင်းရှာဘေဘရတ်ညတိုင်းရှာဘေကဒ်အဲ့ဒီမဟာဘတ်ပဲကျွန်တော်တို့လို့လားအရန်လို့နေတာအရန်ကိုလို့နေတာကျွန်တော်တို့မှာအဲ့ဒီမဟာဘတ်ပဲအလ္လာဟ်ပေးပါစေဆိုဒီကျွန်တော်တို့ဖရီဒူဒင်အသွားတောင်းတဲ့တာဘတ်အားလုံးဒူအာတောင်းပါအလ္လာဟူမဆလီအလာဆယီဒနာمحمد النبي الأمي وآله وأصحابه وسلم تسليما ربنا ظلمنا أنفسنا وإن لم تغفر لنا وترحمنا لنكونن من الخاسرين يا الله جنمي الرعال وأبيميا چندا بن شمين ومبا يا الله جنمي الرشيما رمضان لميا جايا ولابا يا الله رمضان لميا تياري لونا زوميا شمين بيدنا ومبا يا الله دينيا ما جنمي الرعال وميمي أماميا توبا لونا نسواميا شمين بيدنا ومبا Ya Allah jami'u ta'amiya tamimiya aalungu Allah shimat dengan hidayat lamma miya chimi pitana robuba
Ya Allah kwelun toasha bi piye janoru ye Jesu shin miba napa ne Ya Allah bobe mya aalong ko Jannatul Firdaus ma kaumyat de niya ko chimye pedana ro mu ba myin ma de asin tang ko chimye pedana ro mu ba Ya Allah janoru aalong ye siya tama mya ko la Jannatul Firdaus ma myin ma de asin tang chimye pedana ro mu ba Ya Allah myama awa ma shi de muslim ne aalong ye atat sisei oi aalong ko Allah shin mat takin ta we saung shaw pedana ro mu ba Ya Allah pali we chaung do mya chaung mya Tuni lagaw mein ya Allah qabristan mya Islami sha'air Islam athaima mya Islam ye asa'o mya aalong ko Allah thain thain saung shaw pedana ro mu ba Ya Allah Islam loka ma di nei phit nide intisharဒီနေ့ဖြစ်နေတဲ့Ya Allahပဋိပက္ခတွေအားလုံးကိုချုပ်ငြိမ်းပြီးတော့အလ္လာဟ်ရှင်မြတ်သခင်ငြိမ်းချမ်းသာယာမှုများချီးမြှင့်ပေးသနာတော်မူပါအီရတ်နိုင်ငံထိုနည်း၎င်းမဲ့ပါလက်စတိုင်းနိုင်ငံထိုနည်း၎င်းမဲ့Ya Allahဆီးရီးယားနိုင်ငံနဲ့Ya Allahယီမင်နိုင်ငံအစရှိတဲ့နိုင်ငံတွေအားလုံးမှာငြိမ်းချမ်းမှုတာယာမှုများချီးမြှင့်ပေးသနာတော်မူပါYa Allahမွတ်စလင်များရဲ့အသက်အိုးအိမ်စည်းစိမ်ကိုထိန်းသိမ်းကာကွယ်ဆောင်ရှောက်ပေးသနာတော်မူပါYa Allahအဖို့အိုများအမေအိုများကလေးအရွယ်လူမမြင်များအားလုံးကိုထိန်းသိမ်းဆောင်ရှောက်တော်မူပါYa Allahအလ္လာဟ်အတွက်ဂျီဟာဒ်လုပ်နေတဲ့ပုဂ္ဂိုလ်များကိုအလ္လာဟ်ရှင်မြတ်သခင်ကူညီဆောင်မတော်မူပါYa Allahမွတ်စလင်တွေများအားလုံးကိုမိမိသားသမီးများကိုအစ္စလာမ်တရားတော်နဲ့အညီYa Allahပြုစုပြောထောင်နိုင်တဲ့ဆွမ်းအားများချီးမြှင့်ပေးသနာတော်မူပါYa Allahကျွန်တော်တို့အားလုံးကိုအလ္လာဟ်ရှင်မြတ်သခင်ရဲ့အချစ်ချီးမြှင့်ပေးသနာတော်မူပါဖရီဒူဒင်အကွာတောင်းတဲ့အတိုင်းပဲYa Allahနည်းနည်းလေးတော့အချစ်ကျွန်တော်တို့ရဲ့နှလုံးသားထဲမှာအလ္လာဟ်ရဲ့အချစ်တမန်တော်မြတ်ဆလ္လာလာဟူအလိုင်ဝါဆလမ်ရဲ့အချစ်ကိုချီးမြှင့်ပေးသနာတော်မူပါYa Allahနမတ်တိုင်းကိုတကဘီရီအူလာနဲ့ဂျမာအတ်နဲ့ဖတ်နိုင်စွာများချီးမြှင့်ပေးသနာတော်မူပါYa Allahကုရ်အာန်ကျမ်းတော်မြတ်ရဲ့တီလာဝတ်ကိုနေ့စဉ်နေ့တိုင်းမပြတ်မကွက်လုပ်နိုင်စွာများချီးမြှင့်ပေးသနာတော်မူပါ Ya Allah ဂုဏအကုသိုလ်အားလုံးကိုရှောင်ကျဉ်နိုင်တဲ့စွမ်းအားများအပြည့်အဝချီးမြှင့်ပေးသနာတော်မူပါ ربنا آتنا في الدنيا حسنة وفي الآخرة حسنة وقنا عذاب النار ربنا لا تزغ قلوبنا بعد إذ هديتنا وهب لنا من لدنك رحمة إنك أنت الوهاب اللهم اغفر لنا ولوالدينا ولأساتذتنا ولعلمائنا ولفقهائنا ولمشايخنا ولأحبابنا ولأجدادنا ولجداتنا ولأزواجنا ولأولادنا ولمن كان له حق علينا واغفر اللهم لجميع المؤمنين والمؤمنات والمسلمين والمسلمات الأحياء منهم والأموات وصلى الله تعالى وسلم على خير خلقه محمد وآله وأصحابه وأزواجه وأهل بيته أجمعين والحمد لله رب العالمين